ော်ပေးတဲ့အိပ်ပျော်နေသူများစုဆိုရကောင်းစဉ်ဟာဘသူ့ဘုမမီညွှန်ပါဘူးကျွန်တော်ကိုကျွန်တော်ပဲညွှန်ပါတယ်ခင်ဗျာကျွန်တော်ကွင်းပြင်ဖြစ်လိမ့်မယ်မထင်လို့အလွေးတွေဒီပိုင်းလည်းမပါခဲ့ဘူးအဲ့တော့ဒီကလူငယ်ကော်မတီများလည်းအလိုက်မသိဘူးကော်ဖီတွေကြီးစွတ်တိုက်ခေါင်းစဉ်ကလူငယ်စရိတမြင့်တင်ပွဲခေါင်းစဉ်ကျွန်တော်နည်းနည်းပြန်ပြောင်းရင်လေလူကြီးစရိတပုံမမြင့်တင်ပွဲလူငယ်တွေကစာရိတ္တမြင်ပြီလားဒါကြောင့်ဒီဘွဲတွေလှုပ်တာဒီမှာကြည့်လိုက်လူငယ်တွေကြီးတယ်ပဲဒါမဲ့ကျွန်တော်တခုလေးပဲဗျဒီရာဇမတ်ကာထားတာတော့မင်းကတရားဝဲကြောင်နဲ့တူတယ်နော်ကလားဟလာအမှဆိုရင်ဒီအဲ့ဒီရာဇမတ်ကာတာကိုဒီညဟောပြောပွဲမှာချုပ်ပလိုက်ဘိုးကောင်း privacy အတွက်ဟုတ်ကဲ့ကျေးဇူးတင်ပါတယ်သို့တော်လည်းဒိုးယိုဘောက်ကဘိုးကောင်းတာပေါ့ဗျာနော်transparency က privacy တဲ့ဘူကောင်းပါတယ်အဲ့တော့ထားပါတော့လေအခုတော့ကာထားတော့ကျွန်တော်ကြည့်လိုက်တော့ရာဇမတ်ကွက်ရဲ့အပြင်မှာထိုင်ပြီးတော့နားထောင်တဲ့လူငယ်လေးတွေတွေ့တယ်နော်ဟိုဘက်ရောဒီဘက်ရောလူကြီးတွေလည်းတွေ့တယ်အဲ့တော့ဒီကာထားတဲ့ကြီးကတမျိုးများဖြစ်နေမလားလို့ကျွန်တော်စိတ်ထဲနေမြင်သို့တော်လည်းတက်ရတန်ရှင်းမှုတော့ရှိပါတယ်ဗျာဟိုတနည်းအားဖြင့်လည်းကြည့်လိုက်တော့ကျွန်တော်တို့ဒီကတန်ကားတော့အရှင်သူများများနဲ့ဒီကတောင်ရှိပုဂ္ဂိုလ်များဆရာတက်လူတို့ကျွန်တော်မိတ်ဆွေတွေပါဆရာမင်းမှုမျိုးသက်အောင်တို့ခင်ဗျာဆရာကြီးတွေကျွန်တော်အဲ့လိုထိုင်ရတယ်ခန္ဓာမှုသမီးတို့အဲ့လိုထိုင်နေဆိုတော့ဒီလိုပိုင်းခြားထားတော့ကျွန်တော်စိတ်ထဲမှာကျွန်တော်တို့ကိုခြံခတ်ထားတယ်လို့ကျွန်တော်ဟောမကြိုက်ဘူးဗျာခြံခတ်တာဘယ်မှမကြိုက်ဘူးနော်ထောင်ကြတာဘိုးတောင်မကြိုက်သေးခုနကကျွန်တော်အမကြီးမမဆန်းပြောသွားတယ်စရရကသူကပလင်ခံထားတယ်ကျွန်မနိုင်ငံရေးမပြောဘူးတဲ့မပြောလို့တော်သေးတာပါမိုးကောင်းငင်ဘယ်ချင်းရောက်မလဲကြည်နေတာနောက်ဆုံးကြမှာမိုးကောင်းငင်ပါတော့တယ်ပြောသွားလိုက်တာဘာသာရေးစုံလိုက်တာတင်ယူဖို့စိန်လန်းတော့ငင်းချမ်းတော့ကြ བྱ ာတွေလည်းပါသွားသေးတယ်တချင်းဆူခိုင်းတာဆိုးမပြဘူးအဲ့တော့ကျွန်တော်ပြေးထားတဲ့ခေါင်းစဉ်ကအိပ်ပျော်နေသူများစုဟိုးတော့မှအများကြီးရှိတယ်တော့ကျွန်တော်စိတ်ထဲမှတ်မိတယ်ကောင်းမမြင်အောင်မိရထိုးထားတော့နော်အဲ့ဒီလိုမိထိုးထားတယ်ကျွန်တော်လည်းကြောက်တယ်အဲ့လိုကတ်ပြီးတော့မိထိုးတာခံရဦးတယ်လေကျွန်တော်လည်းခေသူမဟုတ်ပါ10နှစ်မကြောက်ဘူးမယ်21ရက်တော့ကြောက်ဘူးပါတယ်ကောင်းပါဦးဗျာနော်ခြိတက်လာကြတော့ပြင်းထန်နေတဲ့ကာလပေါ့ဗျာအဲ့ဒီမှာကျွန်တော်ကဗဟန်းမှာနေတယ်ဗျဟိုးရွှေကုန်းတော့ဟိုဒီကျွန်တော်တို့ရွှေကုန်းတိုင်းမီးပွိုက်အဝိုင်းဘက်ကနေပြီးတော့ចောင်းလုံးចောင်းသားတွေကဒူအေးဒူအေးခြိတက်လာတယ်ဗျဟိုးဘက်ကဗဟန်းအဝိုင်းဘက်ကစစ်တပ်ကစစ်ကားတွေနေဗျကျွန်တော်တို့ကအဲ့မှာပကြီးပပုကျောင်းအခုချာမှတ်ရှိပေါ့နော်ကိုမင်းကိုချင်းလမ်းပေါ်မှာဂျားတော့ကလမ်းထိတ်အဲ့မှာကျွန်တော်ကမိသားစုနဲ့အတူနေပါတယ်အဲ့ဒီချိန်မှာကျွန်တော်ကခြံရှိထွက်ပြီးတော့ဘာလို့လဲဆိုတော့ဒီအုံကြွတဲ့ရေတော်ပုံကြီးမှာအလွန်တတ္တိကောင်းစွာတက်ကြွစွာနဲ့ကျွန်တော်ဘာလို့လဲဆိုတော့ခြိတက်လာတဲ့ကလေးလေးတွေကိုကျွန်တော်တို့မိသားစုကရေတို့ခုနမြန်မာသူဘွားတို့သမင်းတို့တို့အဲ့ဒါဒီကမ်းတဲ့အလုပ်မှာကျွန်တော်ရှည်ဆုံးကကောင်းဆောင်ပါတယ်အတော်ကိုတတ်တိကောင်းပါတယ်လူအုပ်ထဲမပါရဲဘူးအဲ့ဒီဟုတ်တယ်ဗျကျွန်တော်တတ်တိမရှိလို့အဲ့ဒီမင်းသားတွေဇက်လက်တွေကိုသူရဲကောင်းလှုပ်ပြစ်တာနော်အဲ့ဒီမှာဒီဘက်ကလည်းလာတယ်ဒီဘက်ကလည်းဟဲ့ကောင်ထိုးရလဲအော်တယ်လူစုခွဲလူစုမခွဲရင်ဘာလို့ညာလို့ဟိုရလဲဟာတူကြီးချကျွန်တော်တို့ခြံရှိရောက်တော့ဂိမ်းတိုင်းနဲ့အတန်းနဲ့ကြားလာပြီမိုးပေါ်ထောင်ပြစ်ပြီမကြခင်ဒီလိုမိုးပေါ်ထောင်ပြည့်တဲ့ပြောင်းသွားဒီလိုအောက်ကိုကြရမယ်ကျွန်တော်သိတယ်လူထဲရောက်တော့မယ်ခလေးတွေចောင်းလူចောင်းသားလေးတွေလူငယ်လေးတွေနော်ဟဲ့ကောင်နေမင်းတို့ဝင်ပြေးဆိုပြီးတော့ကျွန်တော်တို့နေတဲ့ပကြီးကူးချောင်းចောင်းခြံလေးကိုကျွန်တော်အကုန်လုံးပြေးခိုင်းသူတို့ပြေးခိုင်းပြီးတော့ကျွန်တော်ကလည်းနောက်ကနေပြီးတော့မမမမနဲ့လိုက်ပြေးတယ်ကြောက်တယ်အဲ့တော့အဲ့ဒီပကြီးကူးចောင်းကြီးရဲ့နောက်မှာကျွန်တော်ဖခင်ကြီးဥွှေတော်ကြီးကိုအစိုးရပေးထားတဲ့တထက်တိုက်ကလေးရှိတယ်။အဲ့ထဲကိုကျွန်တော်ပြေးဆိုပြီးတော့အမလေးချိုင်းလာ။တကယ်ချိုင်းလာဗျ။ယူနီပူလေးတစ်ခါလောက်ပြေးပါဗျာနော်။ကြိုက်တာဆက်ဗျာရတယ်။ဟုတ်တယ်ရိုးသားပူလေးဆိုတာပဲကောင်းပါလေ။ဘလွေထဲကြံသေးတယ်မလားနည်းနည်းလောက်ထက်ခိုးချောင်ခိုးပဲမလုံးနဲ့။ပြိသက်ထဲမှာလည်းတင်ထားတာဘလောက်များရှိမှလည်းမသိဘူးနော်ချိုင်းလဲဆိုပြီးတော့တကယ်ချမ်းသာအဲ့မှာပြင်းနေကျွန်တော်ကပုံလေး CU ကိုဖြတ်ပြေးတာ
ไก่ปิ๊ดแล้วฉ่อเลยไอ้นิ้งสอสุจิจิ้งเป็ดลีเนี่ยปะซูตูลีเนี่ยซูนวนลีเนี่ยพนักก็จั่วแล้วฉีรอกก็ขောက်ตัวปิ๊ดแล้วเหม็ดปิ๊ดแล้วจนท้อนเนี่ยท้อนเนี่ยเสร็จปี้อ่ะจนอแท้หมองปี้ตื้นไล่ติคลีเนี่ยจนไอ้เนี่ยยกตัวอ่ะแท้ဝင်ตะเกยกูลาไปอ่ะจิ๊ดดูอ่ะกูรู้อย่างเงี้ยอีกะโดยีนุจันไปอ่ะก็กุโซจอกตาดิญีเลดิตะฉิงมาโบโจอองซังแก้ตัวผิดพี่รอดอกคินจีแก้ตัวทอมิ่มะนี่โหย่าบาสิเปียโทนอกดอกอองซังสุจีแก้ตัวตะมี้กองตะมี้เป็ดกูม้วนหล่ายตัวมีบากองผิดบาสิเปียအဲ့ဒီလိုအကောင်းစားတွေပြောပြီးတဲ့နောက်အလွန်ရှက်စရာကောင်းတဲ့ထောင်ကြောင်ဆက်ပြောပါဦးမယ်။လဲတော့ကျွန်တော်ကထောင်းနဲ့ထောင်းနဲ့နဲ့ဆက်ပြီးအဲ့ဒီကလေးတွေအားလုံးကကျွန်တော်အိမ်နဲ့ရောက်သွား။ကြည်ရန်လဲဟန်ပြိုက်တယ်တခါပိတခါပိလိုက်။ဘာလို့ဆိုတော့နောက်ကလိုက်လာစစ်သားကြီးကဘယ်နဲ့ကြီးနေတာကျွန်တော်ကြောက်ရတာ။ကချင်ကြီးလားချင်းကြီးလားတိုင်းရင်းလားအိမ်လားမပြောမဲသေးလားပဲ။ခြေတန်းစစ်မိပြန်ကနေခေါ်ပြီးတော့ရန်ကုန်မြို့သဘုံဝင်စီးပြီဆိုပြီးတော့သူတို့ပြောထားတယ်သူကသဘုံလိုက်ပြစ်တာ။သဘုံတရားအောင်မှလည်းမရှိချပါဘူးကွာ။နော်ကျွန်တော်လည်းသဘုံထင်ပြီးတော့ကျွန်တော်ရှေ့ရပြေးထောင်းနေတော့သူကနောက်ကလိုက်အမှန်တော့ तू လိုက်တာကျွန်တော်ကမဟုတ်ဘူးတအုံလုံးပြေးသွားတယ်ចောင်းသူចောင်းသားတွေ तू မြင်လိုက်တာဒါပေမဲ့ကျွန်တော်ကအိမ်ထဲတွင်းပြီးတကားပိတ်ခိုင်းတော့ဖလက်တွေပါယူခိုင်းတော့အဲ့ဒီကောင်လေးအကုန်ပြောင်းသွားဆက်ကြည့်တော့ပြောင်းမှမတွေ့တော့ကျွန်တော်လည်းသူ့ကြောက်တာနဲ့တိုင်လုံးကြီးတော့ရှိတယ်ဗျဒီကတိကြီးဆောက်ထားတာပကြီးကြောက်အဲ့မှာကျွန်တော်ကတိုင်လုံးပတ်ပြီးခိုးပြီးတော့သူကလည်းလှည့်ကြည့်တော့တယောက်မှမရှိဘူးပျောက်သွားပြီမချေမနှက်ဖြစ်ပြီးတော့ကဲငါတောင်းပြီးပြီပေါ့လေသူပြတော့ तू อ่ะဒီဘက်လှည့်ထွက်ဒီဘက်လှည့်ထွက်ကျွန်တော်တိုင်လို့ဒီလိုပတ်ပြီးတော့ပြန်ပြီးတော့ तू နဲ့ကွယ်ပြီးတော့ပြီးတော့မှအိမ်ထဲဝင်တော့ပေါ့မောင်မင်းကြီးကဘယ်လိုစိတ်ကူးရသွားလဲမသိဘူးဒီလိုလို့ ਆ နေဒီလိုပြန်ထွက်တော့ကျွန်တော်လည်းဘွားနဲ့ပဲပြေးတွေ့ရ तू လက်လန့်သွားတယ်အမလေးသဘောဦးတဲ့ဒါပေမဲ့ तू ထဲမှာလက်နဲ့လေကျွန်တော်ကဖဏတ်မပါစွကျင်တဲ့ကောင်လေဟဲ့ကောင်သဘောတဲ့ကျွန်တော်သဘောမဟုတ်ပြတော့ဒီမှာနေတာဒီမှာနေတဲ့ကောင်ကဒီလိုယုတ်လားကွာဟာနောက်ကနေဘယ်နဲ့ကြီးနဲ့တို့ကတို့ပါဆိုတော့ကျွန်တော်ကြောက်တာပေါ့ဗျာသူဘယ်နဲ့ကြီးနဲ့ကျွန်တော်ကြောနဲ့ထိမှာဆိုလို့အရက်ဆိုလဲနန်းတာပြဟောင်းတာပဲဗျာအဲ့လိုကြီးလားဘလောက်တိုက်ထားလဲမသိဘူးနော်နာလိုက်ပြီဆိုအရက်ကိုမောင်းတိုက်ထားတဲ့ပုံစံအတိုင်းပဲကတော့ပါဗျာမနေကောင်းတိုင်းကောင်းပါအဲ့ဒါနဲ့ဟဲ့ဟောသွားဆိုပြီးတော့ခြံရှိမှာကားရထားလေးပဲစစ်ကားကြီးဖရက်ကားကြီးကျွန်တော်ကိုရိုက်မောင်းပုတ်ပြီးတော့တင်းစံမလို့ကြောဘယ်နဲ့နဲ့ထိုးမိမှာဆိုလို့ကျွန်တော်စီကန်းသေဝဆာနဲ့ရှေ့ကနေအတော့သွားပြီးတော့ကားပေါ်ကိုသူတို့တင်းစရာမလို့ကျွန်တော်ကိုကျွန်တော်တက်ပလိုက်။ကြံလိုက်လို့အကုန်ရိုက်တင်တာပဲ။တက်ပြီးတော့ကျွန်တော်ကိုမထိအောင်ကျွန်တော်ရှီပိုင်းသွားနေတယ်။အဲ့လိုနဲ့ရောက်တာတန်ဃာတော်ကြီးပါတယ်၊မင်းကလေးတွေပါတယ်၊ယောက်ျားလေးတွေပါတယ်။အဲ့လိုနဲ့ရောက်သွားပြီးတော့နောက်ကားမောင်းသွားတယ်။ကံတော်ကြီးတွေခဏရပ်ပြီးတော့တာတပတ်တွေအကုန်ပိတ်ထားတယ်။ဘာလို့မှလည်းမသိဘူး။နောက်ကျဆက်မောင်းသွားတယ်။အဲ့ကျတော့တာတပတ်ဖွင့်တော့တော်လိုင်းရေးပိုင်းညာလေးရောက်သွားတယ်။အမေတော်လိုင်းရေးပိုင်းညာလေးကိုကျွန်တော်စိတ်ကားကြီးနဲ့ရောက်သွား။အဖမ်းခံရပြီးတော့ဘလူဘွားအိမ်မှာလည်းမသိဘူး။အဲ့ကြတော့ကားပေါ်အကုန်ဆင်းလူတွေပြန်စစ်ယောက်ျားလေးမိန်းကလေးခွဲတန်းစီပုံစံထိုင်ဆိုပုံစံဘာမှမသိဘူးလေထောင်မှမရောက်ဘူးတော့ပုံစံထိုင်ဆိုဘလူထိုင်ရမလဲခင်ဗျဒီလိုကွာအမကကျွန်တော်သိပြီထိုင်နဲ့အတန်းထဲမှာကျွန်တော်အစွန်ဆုံးမြရောက်နေတော့အဲ့တော့ပြန်ရက်กว่าတယ်မင်းတို့ရက်ပါတယ်ခင်ဗျစွကျယ်လေးနဲ့အဲ့မှာနေပူမိုးရွာဗျမယိုးသားဘူးဒါပေမဲ့မယိုးသားတာတခါလေးယိုးသားတယ်လောကကြီးအဲ့တိုင်းပါပဲနော်အဲ့ဒါနဲ့ကျွန်တော်ဖြည်းဖြည်းချင်းဒါလေးမှောက်သွားမယ်ချမ်းချမ်းနဲ့စွပြောတာကနူးအောင်လို့အဲ့နဲ့ကျွန်တော်ဘေးမှာအဲ့လိုကရင်လေးလားကချင်လေးလားချင်းလားဝတ်တဝတ်တဲ့နဲ့ဗျသားဖြူနဲ့ရဲဘော်လေးတယောက်တနက်ကင်ဆောင်ကျွန်တော်ကြည်ကိုကြီးဟာခင်ဗျဘယ်လိုဖြစ်ရလဲဗျမသိပါဘူးကွာငါလည်းအဲ့လိုအိမ်မနေနဲ့ဆွမ်းခံရင်ငှက်တင်ပါလာတာပဲလို့ဖဏလည်းမပါဘူးစွကျယ်လေးနဲ့လေနေရာလည်းပူမိုးကလည်းယွာကျွန်တော်တုံခိုက်အဲ့မှာဖြစ်နိုင်ရင်နဲ့ကျွန်တော်ခမည်းကိုကျွန်တော်ကက်မင်းပြန်ပြီးတော့အင်ကြီးလေးနဲ့ဖဏကလေးနဲ့ပြေးလိုက်ချင်ပါတယ်ဗျာဒါမှမဟုတ်ကျွန်တော်တာဝန်နဲ့ဆိုတော့ဘယ်လို့မှမလွတ်တာဘူးကိုကြီးဟာအေးကွာငါကြီးဟာအမေတက်မတော်နဲ့ပြည်သူကြည်ပြူးနေကြတယ်စစ်သားလေးဟိုးဗျကျွန်တော်ပေါ်ကျင်လာတာပေါ့ရဲဘော်လေးဆိုတော့ကြည့်ပါစီတော့ကွာအဲ့လိုနဲ့ကားပေါ်ပြန်တက်ပေါ်ဗျာ
喏，咱俩我叫侬，奶奶看妹妹进来啊，睡觉来啊，喏，睡里进来啊，干活天，打了把鸡萝卜，白的毛多嘛，那么对，叫侬听到了，伢敲那一块空台老细呗，对着对面他，烤多微波，喏，一看那么对来，叫侬把他嘛，哎，路呢，奶奶的心动过来，亲家着，没明伢的，打了把也后背，我也那个，咱你家的，比如路路也咱的，比如说爱他呗，没办法，比如说，没办法，没办法呢，空车，空车，哈。哎嘛，就那专业要的，看不恰当。我刚那看要的，那要等我落多嘞。哎，这嘛无声的话罢了。哈，好比说，那这看米包，就你嘛了，看恰当没输不了。就那哎，那会多呢。就那别嘛，那个罗的话也无声的话，下的个屁多嘞，吃见过。外头那么多，江那么多，无声的来专门一个老家一台，一个都有偏的路不太。哈，无声，大阿姨，你得看。中文的你做的空车的叫高明中文的那个不是 1,2,3 单数空车因此你同步啊行带着一个空车我这个嘞哈哈少年族呀那地高你多了一啦你不是呢地高你爸妈妈路啊对不起他啊来地转的是我也不知道当我自己比如你报价那天要多哟，不山不边，啊，少年嘛差哟，六年老三年他们少年嘛六月七号老差哟，没有对这个没拿不完这苦的，没讲来的难的，就那那康宝里偷不着单人家的手，哎嘛就那那六点要干了，可面啥意思啊？九牛木了，好不了呀，哈，不露皮的了呀，明年来没有可面来住的位，可面好不露皮的，就那没了，如果谁个多了，谁个捏的。中来嘞，我三块四的嘛，四来五的，把人家么都干活的，干活的算这笔八了。啊，光尊重别点那个，杨公没有投资一笔出去。你好呢，啊，三九牛，好吧这个，啊，看明天见到，我嘛立马追五的嘞，啥比好比要八年嘞，还偏方偏里边嘞，八将。看那一类，就是那个地，经常会出叫那么人家的拍啥的。看那我经常拼的，但是木累了，啥意思啊？说说奶奶不都在上拉累拉了，我都关心，说来要菜。哎，路呢，叫那那嘛路的嗡嗡拉来的，叫那我出跑酷的路的不认得苏家巴这边。哎，老哥，边米叫边苏边了，看那我出的表彰没啊？哈，叫那长年嘛，长年嘛，弄的我出一边的，都说来拿长包的。哎，路呢？路啊，那些谁都是欧那的卡家了。他阿那万尼的呀，就那天气比了，天啊，地上晒出来了，他准他脚不敢不一撇断来呢。天我说，地路他那么撇着不，毛没意思啊，脚是盖被子来的。讲一下呀，那聊天底下呢，来一家的嘛，谁没不弄啊？咱弄就弄。哎，他嘛就那啊，俺也被你啊的，盖天嘛就那十巧人的呀，讲一下。古文偏熟的偏啥啊老几啊啦的这帮人嘛别看他就爱谁要搞你本来要出多少人的奶奶你乖乖给你们讲的哎哎来等刚要去了有啊那么你带一起追那么不要是给你追就那样的趁着给你把这些年里哎嘛不要是唐山那么修旁边的话呢应该那么对付你哎呦那叫做要路陪伴猫我们对付的应该呢哎嘛哎这么就那奶奶啥到了心比多的没有对这个古文刚不来呀吧了啊你还能多会有个多少楼那古文那古文 OK 多少人哎叫做这部分这块个不该刚来个一直干的比如旁边他的也不来边都过来见到我出发古了哈古也是也是比如见到对那比较里的比如古对下对第一把嘞打得我第很久不那三嘞对没有肉皮肉没皮肉的哎别来来的哎，叫那那啥的嘛，错误报的。但是我很牛啊嘞，妈妈上标的路，哎，轮胎保护，妈哎，老弟们标吧嘞。啊，路可以必须吧嘞。哎，么咱垃圾的，可有空？很牛到这，就迷的。哎，你们的偏啥？就南部的都有古装家给的偏，这天的说太的。哎，古龙别人那边六百嘞，考试的，谁比较别路路盘看嘞，路路还比较说哈，
ဒီကောင်ဘာမှဖြစ်လို့တဲ့ကောင်မဟုတ်ဘူးထွက်သွားတော့ထောင်ရှုပ်တယ်ဆိုကျွန်တော်ပြန်လွတ်ပလိုက်တာဘာမှလည်းကြီးကျယ်လုတာလည်းမဟုတ်ဘဲနဲ့အဲ့တော့ပြန်လွတ်လာပြီးတော့ပြောအောင်မယ်ဗျဟိုဘက်တပည့်တော်ရဲ့တိုက်ပစ်တဲ့ခန်းရဲ့ဒီဘက်ခန်းမှာဦးစင်းနှစ်ပါးဗျဘယ်ကနေဘလို့ရောက်လာလဲမသိဘူးတပည့်တော်ရဲ့ဒီဘက်ကျတော့လူ3ယောက်ဗျတိုက်ပစ်ခံထားတိုက်ထဲမှာဘလို့3ယောက်ထားလဲမသိဘူးဟိုဘက်ဦးစင်းတပည့်တော်ခန်းကိုကြော်ပြီးတော့ဒီဘက်ကဦးစင်းကဒီဘက်က3ယောက်ကိုမနဲ့ကြရင်ဆိုတီလာပေးတယ်ဗျยุ่งไม่มีตันจ้าจนเราอ่ะจ้าเนี่ยบาหลุดตาบาเลยจ๋าพี่กว่าแต่ก็เลลาชื่ออยู่แต่ตีลาไปตีลาอยู่ลงได้ชื่อท่าได้อากุตุนี่กินเสียอ๋อเนี่ยดีกว่าอุเซนละงะมีแล้วไม่มีอ๋อเฮ้ยกองอเลยกองบ่ดูแลกว่านอกแต่หลุดติบาพะมิ้นมาตีลาอยู่กว่าอยู่มาเลยพะหันบานีตีนะทะบาเนี่ยไล่สู้พี่แล้วงาบาตีลาฉะไปปาฑันติบาตาอดินาดาลากามิตุเมษาสาลาသူရမေရီကဟာဘယ်လိုဖြစ်တာလဲမူလာဝါရကြံတယ်ကျွန်တော်ကမသိဘူးလေဥစဉ်နှားអော်တယ်ဒီတိုက်ခဲမြင်လည်းမမြင်ဘူးလေမြင်လည်းမမြင်အောင်ဥစဉ်မူလာဝါရကြံနေတယ်ဗျာဟာမင်းကနောက်တဲ့កောင်ဆိုဘယ်သိမှာလုံးလဲမင်းတို့အစ်စ်ခိုင်လိန်ပြီးထွက်ကြအောင်ပါပဲတဲ့အဲ့ဒါကြောင့်အဲ့ဒီကံမထိုင်အောင်ငါတို့မူလာဝါရချမပေးဘူးကွာတဲ့ဒါထောင်တွင်းသီလပေးနေဆိုအဲ့လိုခေါ်တယ်ကွာမင်းသူများထောင်ကြတယ်လက်ခုပ်ပြီးဒီရတဲ့မောင်သားချူတောက်တော့ကုံတော်လေးပါဖြစ်စုံတာပဲတခါဒီလိုရောပါရောမှန်ရောအဲ့လိုနဲ့လွတ်ရောဆိုတော့ဗျာကဲထားပါတော့လွတ်ပြီတဲ့နောက်အောက်ပိုင်းကနည်းနည်းမကောင်းခြင်းကိုဆေးရွာလေးလိမ့်ဆေးမဆူလေးပါလေးလိမ့်အဲကျွန်တော်လွတ်သွားတော့လွတ်လာတဲ့ခါကျတော့အိမ်ရောက်တဲ့ခါကျတော့ဒီသပင်းလေးကိုအကုန်လုံးအတူညှက်ပစ်တယ်ဘာလို့လဲဆိုတော့ထောင်ထဲကသပင်းလေးဆိုပြီးတော့အမဲပြီးတော့လေဒီကြတဲ့ကောင်ကြီးကဒီသပင်းမဲပြန်ပေါက်တာပဲနော်အဲ့မှာဟောပြောပွဲတွေစရစတော့ကျွန်တော်ခေါ်ရောအဲ့တော့ကရှစ်လေးလုံးကကျွန်တော်ရှစ်လေးလုံးမတိုင်းမီဟောကျွန်တော်ကြားအင်းစိန်ထောင်တွင်းကိုအစောဆုံးရောက်ပြီးတဲ့နောက်အစောဆုံးပြန်ထွက်လာတဲ့ဆိုင်ဆရာချူးညို့မယ်ကျင်ညာလားကျင်ညာလို့ကောင်းတယ်လေအဲ့မှာကျွန်တော်အမေရိကန်တန်ရုံရှိရှင်းနေများရုံရှိခုနကရှူးမွားတိုက်ရှိဆင်းရွက်လာစသည်အဖြစ်အဲပြီးတော့မကူလန်းနော်အဲ့ရှူးပုံသာလမ်းပေါ့ဗျာမှတ်မိသေးတယ်ရှူးပုံသာလမ်းမှာကျွန်တော်နဲ့တူဟောတဲ့ပုဂ္ဂိုလ်ကအကော်ဒီယံအုံးကျော်ဟာကိုယ်ရင်ကြီးတီးပြီးတော့ကဘာမကြီးဆိုတာနောက်ကျသူလည်းဘယ်ပြောက်တော့မှမသိဘူးရှင်မောကတိုက်ရှိကြတော့ကျွန်တော်မှတ်မှတ်ရဲ့အဲ့တော့မောင်သူရနဲ့အိမ်မှာစတွေ့ဦးတာဇာကနာနဲ့လူချင်းတော့ခင်းနေတာဟိုအဖေချင်းခင်းနေသူ့အဖေနန်းညွတ်ဆွေနဲ့ကျွန်တော်အဖေဆွေတော်ညွတ်နဲ့ခင်းကြတယ်ကျွန်တော်တို့ညီကိုလိုနေတဲ့နေရောက်ကအဲ့ကြမှာဇာကနာချီဦးညိုသွားတယ်ဟာကိုအဲဟေးမေးအားပါညာပေါ့ဟောပြောတယ်ဟောရင်းနဲ့နောက်မှတ်မှတ်ရဲ့တခုလို့ထည့်ပြောလိုက်ဦးမယ်ဗျာကျွန်တော်ရဲ့ရှိစုပဲစု10နှစ်တော့မဟုတ်ပါဘူး21ရဲ့အတွေ့အကြုံလေးပါเนาะကျွန်တော်လည်းမမဆာကိုအဲ့တုန်းကအမိလိုက်တာတော့မဟုတ်ဘူးပေါ့ဗျာเนาะနောက်မောင်နှမနှစ်ယောက်ဒါမျိုးလဲမကြုံရစီနေဘယ်တော့မှလည်းကြုံမှကြုံမှမထင်တော့ပါဘူးเนาะမကောင်းပါဘူးထောင်ကြတယ်ဆိုတာအိမ်တောင်ကြတာကလွဲလို့အိမ်တောင်ကြတယ်မကောင်းပါဘူးကောင်းပါတယ်ဟောဒီခွေကဟိုပြန့်ဒီပြန့်နဲ့အိမ်ရောက်ရှင်ရောက်လာအောင်ပါဗျာအဲ့တော့เนาะပြောဥပါရဲဆရာကြီးတက်သူဖုန်းနိုင်ကရောက်လေရနေရာတိုင်းကကျွန်တော်သူ့ကျုံမခံပြီးရိုက်တော့မန်လေးရောက်မန်လေးကနေဖုန်းဆက်မမနေစီကိုသူ့ဇနီးဒေါ်နေနီနီးရမောင်မန်လေးရောက်နေပြီဟဲ့နီးရမောင်ပြူးလွေမှာဟဲ့နီးရမောင်စကိုင်းပဲရောက်ဟာဖုန်းကခဏခဏဆက်တာအဲ့တော့ဘောပါအဖဆရာကြီးမမနေစီဖုန်းဆက်လိုက်လားမင်းသားဘာတိလဲကွာရောက်ကြားကောင်းဆိုတာကိုမင်းမကိုကြောက်ချင်အောင်ဆောင်ရဲကွာအဟုတ်ပြီဆရာအဲ့တော့အဲ့လိုကြောက်ချင်အောင်ဆောင်တော့ဘယ်လိုလဲမင်းငါကြောက်ချင်အောင်ဆောင်ရင်ဆောင်ရင်လည်းငါအခုတကယ်ကြောက်သွားပြီကွာအကြောက်တရားများအဲ့လိုမကောင်းတာနော်ဒါမှမဟုတ် freedom from fear ဆိုတာတကယ်ကောင်းတာကျွန်တော်ပြောချင်တာကကြောက်ချင်မှကင်းလို့ချင်းအဲ့လိုနဲ့တာဂီတခေါ်ရောဗျဟောပြောပွဲဒီမိုကရေစီဟောပြောပွဲအဲ့တော့မှကျွန်တော်ကဝတ္တကာရပုံသားဖျက်ဆီးလိုက်လို့လက်စွေဒီမိုကရေစီပြိုကွဲတဲ့အကြောင်းပဲကျွန်တော်ဟောပါတယ်နင်ဘဲကစကျွန်တော်စကလုံးရင်းတီးတီးနဲ့ကျွန်တော်ဘယ်တော့မှပြောပါဘူးအဲ့မှာတာဂီတဖိတ်တော့ကျွန်တော်သွားတွားတော့အဲ့မှာကျွန်တော်ညီမလေးလိုက်လာနမကျွန်တော်ညီမကနမရင်ကငင်းငင်းနဲ့အနုပညာနမရင်ကဒေါမလေးနဲ့မင်းသမီးဒေါမလေးအရင်တော့ချမ်းသာစားထဲမှာကမောင်ချမ်းသာနဲ့အတူတူရှင်မစားထဲမှာဒေါမလေးကကျွန်တော်လိုက်လာ
တောင်းမလီပါလာတဲ့ပါဆိုတာကိတာကတောင်းမလီပြိဿဗျရှင်ဖန်းပြိဿဗျဟာဆရာချင်းညွေနှမညမတောင်းမလီပါတောင်းမလီပါတဲ့ဟောပါအခုကျွန်တော်တော့ငြင်းတော့ပြောနေပြီဟောခိုင်းနေပြီဘယ်လိုလုပ်อ่ะဘာမှလည်းမပြောတတ်ဘူးငါပြောမယ်နေ့တခွန်းပဲပြောပြီးပြန်ဆင်းလာတယ်ဒါပဲဘယ်လိုပြောอ่ะကျွန်မတောင်းမလီဖြစ်ပါတယ်ရှင်ဒီမိုကရေစီမရသမျှကာလပတ်လုံးတောင်းမလီဘယ်တော့မှဇက်မကဟုရေရေကြီးဒိဋ္ဌံသစ္စာကလေးပြုလိုက်ပါတယ်ရှင်ဒါပဲပြောပြီးပြန်ဆင်းခဲ့ตัวละฉาจม้าดอมมาเลยขึ้นมาได้ชิดิโมคราซีไม่ยอมเนี่ยกาลปาลุงเบเนกาบาญาပြောပြီးတော့ပြန်ဆင်းတော့ပြည်ပြောင်းပြောင်းပေါ့ဗျာအဲ့ဒီနောက်ပိုင်းမှာစင်ကာပူထွက်ပြီးတော့ထမင်းရောင်းလိုက်တာအခုထိပါပဲပြန်ကုန်မလားဆိုအခုတော့ကျွန်တော်ဟိုနေ့ကဖုန်းဆက်ပါတယ် festival ထိုးပါတယ်ပြန်လာတော့မလားတဲ့နင်းဒီတခွန်းပြောတာမာမလီသူများတွေတောင်ပြန်လာပြီလို့เนาะဆက်သွယ်နေပြီလို့เนาะဥဟန်ကြောင်ဝေလို့ဒေါက်တာတင်မောင်သားလို့လည်းဂရီဂရီလာနေကြပြီလို့အဲ့တော့နင်းဘာမှမဟုတ်တော့ပါဘူးဟာလို့ပြန်လာခဲ့လို့တော့ပြန်လာမယ်တဲ့ဒီမှာသမင်းဆိုင်ကအကျွေးတွေပြီးနေတော့ရှင်းလိုက်အောင်မယ်တဲ့နော်ဒါတော့လာရင်းမနဲ့ဒူပါရဲ့အဲ့လိုပေါ့ဗျာမကောင်းပါဘူးကျွန်တော်တို့ဖြတ်တန်းခဲ့တာဇဘောလေးကိုစီးပြီးသူထည့်ပြီးတော့လှင့်လိုက်သလိုအကုန်လုံးသားတကွဲမရတကွဲဒါပေမဲ့မောဆန်းပြောတဲ့စကားတိုင်းလိုက်ပြောမယ်ဆိုရင်တော့ကျွန်တော်စိတ်ထဲမှာကြည်နူးမှုရှိပါတယ်73ရက်နေ့ကပြီးကြတဲ့လား72ရက်နေ့သမရာကြီးဦးသိန်းစိန်ရဲ့အမိန့်နဲ့ပြီးကြတဲ့လား73ရက်နေ့မှာ651ရက်အဲ့ဒီမှာ88ခေါင်းဆောင်ကိုမင်းကိုနိုင်တို့ကိုကိုကြီးတို့စသည်အဖြစ်သူတို့တွေပါလာတယ်ဝန်တာစရာကောင်းပါတယ်အဲ့ဒီမှာလဲဖြစ်ပုံပြောအောင်မယ်ဗျကျွန်တော်လည်းအဲ့ဒီကြမ်းကြမ်းဖန်ဖန်ခတ်ကြောင်ကြောင်နေအများအကျုံရတယ်အဲ့ဒီ73ရက်နေ့ကကျွန်တော်ကပြင်ဦးလွင်မှာကျွန်တော်ရဲ့မောင်စွန်းပရိကုန်းရဲ့မောင်သားချိုးရဲ့ခုနကနေဝင်းမြင့်တညကို2ယောက်စီဟောပြီးတော့ပြန်လာကြတယ်မန္တလေးရနေတဆင့်ကျွန်တော်တို့ကအဲပကံနဲ့ပြန်လာအဲပကံစီစဉ်ပေးလို့ပြန်လာပြီးတော့မောင်စွင်းပရီကုန်းကတော့ကျွန်တော်တင်ရင်ကတော့ तू ကဘက်ကိစ်မအဖူး तू ဟန်ဂရီနဲ့ဟုတ်ဆိုထွက်သွားကျွန်တော်ကတစ်တာတွေဘာညာတွေပါတော့အဲ့ဒါတွေရွေးပြီးတော့မှကျွန်တော်ထွက်လာတော့အဲ့ဒီ73ရက်နေ့ကစောင့်နေကြတာကအဲ့ဒီနေ့ကအဲ့ဒီနိုင်ငံရေးယုံကြည်ချက်အကျဉ်းသားတွေလွတ်မဲ့နေဗျာလေစိတ်မှာမင်္ဂလာတို့လေရင်ကွင်းမှာနိုင်ငံတကာနော်လေစိတ်ပေါ့ International Airport ရန်ကုန်မင်္ဂလာတို့လေစိတ်ဆိုင်ထရယ်လေးကလည်းနှစ်ဆင်းမှရှိနော်နိုင်ငံတကာအစ်မကြီးအဲ့မှာလာကြုံနေကြတာဘူးဗျထောင်ကနေပြီးတော့ဘယ်မြကြီးနာတို့ဘာတို့လေရင်နဲ့လာမန္တလေးတို့လေရင်နဲ့လွတ်လာကြမယ်နိုင်ငံရေးယုံကြည်ချက်အကျဉ်းသားတွေစောင့်နေတဲ့အပြင်မှာကလေးတွေအများကြီးပဲလူငယ်လေးတွေတီရှပ်ဖြူမှာအနီးနဲ့လွတ်ဆိုပြီးတော့စာရေးထားတဲ့ရင်ပတ်မှာဟာကျွန်တော်လည်းမသိဘူးလေအဲ့650ရောက်အဲ့လိုဖြစ်လာတော့ကျွန်တော်လမ်းကြမှာသိရတာလွတ်ပြီဥခင်ညွတ်မှာပါဝင်ပေါ့လေနော်အဲ့မှာဘုကျူကြီးအောင်ဥခင်ညွတ်မှာပါဝင်အဲ့မှာလေးစိတ်ထဲကနေကျွန်တော်ထွက်လာသူတို့အများကြီးပဲအဲ့ဒီမှာအသီးတွေပါတယ်မောင်သူရာလည်းပါတယ်ဇာနာလည်းပါတယ်သူကလည်းအကုန်လုံးစီမံခန့်ခွဲနေတာအကုန်လုံးကျွန်တော်သိရဂျာနယ်လစ်တွေရောဇာနယ်စင်းတွေကျွန်တော်တွေ့ရတော့ကျွန်တော်လည်းဘောင်းမီနဲ့အုတ်ထုတ်ချင်းတွေမှာဖို့ဖားကြီးပေါ့ဗျာနော်ဟာဆက်ချစ်အေးလွတ်လာပြီလားအေးလွတ်လာပြီရောင်ပြီးတော့ဟာမဟုတ်ဘူးဟောမျောပဲပြန်လာတာအကယ်ကျွားပါလေအကယ်ဒီမောင်ဇာကနာနဲ့များတွေ့ရင်ပြန်မေးကြည့်ပါနော်အဲ့လိုပြီးတော့မှရောင်ပြီးတော့သူတို့လည်းကျွန်တော်ဝန်သားလှုပ်ဆိုလွတ်လာတယ်မဟုတ်ဘူးခါဆိုနှုတ်မဆက်တော့ဘူးကျွန်တော်လည်းကုန်ချောင်းနဲ့တက္ကစီငှားပြန်လာခဲ့ရအဲ့လိုမျိုးတွေပေါ့ဗျာနော်ကဲထားပါတော့အဲ့လိုတွေပြောပြီးမှမဟုတ်တော့ဘူးအဲ့တော့ကျွန်တော်ခေါင်းစဉ်ပေးထားတဲ့အောက်ကိုတည့်တည့်သွားပါမယ်ကျူပီတာ76ရောက်တဲ့လူငယ်များရဲ့လူငယ်စာရိတ္တမြစ်ဒီစာပြီးဟောပြောဝဲကောင်းလိုက်တာနော်ပြီးတော့ခုနကဟိုမမဆန်းပြောတာလေးနားထောင်ရင်းနဲ့ကျွန်တော်ဒီမှာတီးထားလေးတခွန်းတော့ကျွန်တော်ပြောလောက်အောင်ပြောသတိရတော့ဘာလို့ဆိုတော့ခုနကဆင်းရဲမွဲတေမှုပပျောက်ရေးမွဲတေမကြိုက်လို့ရေးလိုက်တယ်ငါ့ဆန်းရဲ့ကလောင်စွမ်းလဲပေါ်ပါလိမ့်မယ်ဆင်းရဲမှုရှော့ချာရေးပေါ့ရှော့ပေါ်ရေးပေါ့နော်အဲ့မှာကျွန်တော်ထပ်ပြီးခေါင်းနဲ့စကလုံးတစ်ခုပေါ်လာတယ်အဲ့မှာကျွန်တော်မှတ်ထားတယ်မတရားချမ်းသာမှုရှော့ချရေးဆိုလဲလုတ်တင်တယ်လို့ထင်တယ်ဒါပေမဲ့62ခုနှစ်လို့ပြည်သူပိုင်သိမ့်တာမျိုးလို့အဲ့လိုတော့မလုပ်ပါနဲ့နော်မတရားတစ်ဖြင့်ချမ်းသာတော့မလုပ်ပါနဲ့အဲ့လိုမတရားချမ်းသာတော့ရှော့ချလိုက်ရင်တော့ဒီဆင်းရဲမှုရှော့ပေါ်ရေးနဲ့နည်းနည်း balance ပြန်ညီသွားပြီးတော့ခုနအခွင့်အရေးတွေရသွားပြီးတော့နော်ကျွန်တော်တို့နိုင်ငံတော်ဆင်းတဲ့ပါလို့ပေါ့ဗျာတရားမျှတလွတ်လပ်ခြင်းနဲ့မသွေးမျှတပြီးတော့တရားဥပဒေနော်အဲ့ဒါဆိုရင်အစဉ်ပြင်မယ်လို့ကျွန်တော်ထင်ပါတယ်ကျွန်တော်ညာမိသလောက်ပြောတော့ပါကျွန်တော်လည်းနိုင်ငံကြီးမပြောဘူးเนาะဟိုတခုတော့ရှိတာပါဗျာကျွဲဘူးရေပါဆိုတဲ့စကားလုံးရှိတယ်လေ
ကျွဲကူရင်တော့ရေးပါမှာပဲเนาะအဲ့တော့ဟိုနိုင်ငံကြီးအကြောင်းကျွန်တော်မပြောပါဘူးကျွန်တော်ကျွဲအဖြစ်နဲ့တော့ကူးပါမယ်เนาะအဲ့တော့လူငယ်များစာရိတ္တမြင့်တယ်ဒီစကလုံးကိုကျွန်တော်တရားစဉ်းစားကြည့်လူငယ်များစာရိတ္တမြင့်နေကြပြီအခုလို့လုတ်တယ်ဆိုတဲ့ကွာဒါဟာစာရိတ္တမြင့်လို့စာရိတ္တမြင့်ုံနဲ့မကအောင်အတိညာမှာမြင့်ဖို့ရည်ကြီးတယ်မြတ်စွာဘုရားရဲ့ဂုဏ်တော်ကိုးပါးထဲမှာတတ္တမြောက်ဂုဏ်တော်ဝိဇ္ဇာစရဏတမ္မန်တော်ဆိုတာပါတယ်ဝိဇ္ဇာစရဏတမ္မန်တော်ဝိဇ္ဇာအတိစရဏအကျင့်လူဟာအတိနဲ့ကျင့်တယ်အဲ့လိုဂျိုင်းလူတက်မှသူကတက်တယ်စရဏအကျင့်နဲ့တက်ပြီးတော့ဝိဇ္ဇာအတိကနှိမ့်သွားမတက်ဘူးတစ်ဖက်ဆောင်းနေဖြစ်နေဝိဇ္ဇာတွေတိတ်အတိတွေပညာတွေတိတ်တက်ပြီးတော့အကျင့်ကယုတ်နေပြီဆိုရင်အဲ့ဒါဟစ်တလာလိုဖြစ်မယ်လောကကြီးကအဲ့တော့နှစ်ခုလုံးပြိုင်တက်မှာအဲ့တော့စာရိတ္တရောကိုကျင့်တရားရောအတိညာပညာရောမြင့်တင်နဲ့ပွဲလို့ကျွန်တော်ပြောပေါက်ပါတယ်နားလည်ပါတယ်ကောင်းပါပြီအဲ့ဒီပွဲမှာအိပ်ပျော်နေသူများစုခေါင်းစဉ်အောက်မှာဥစွာပထမကျွန်တော်ပန်းကြီးဗန်ဒိုက်ဆိုတဲ့သချင်းလေးတပုတ်ကျွန်တော်ဆိုပြခြင်းပါတယ်နားထောင်ပြီးတဲ့ပုဂ္ဂိုလ်လည်းရှိပါလိမ့်မယ်နော်အဲ့ဒါကဂီတာများဒီကံဒီကျိုးနှီးရသလိုဘုံများဒီကံဒီပတ်စံတက်ရသလိုလေကြောင်းဂျူလီညှိလိုက်တာပါအဲ့တော့ဒီပိုင်းရီပိုင်းနဲ့တချင်းဟာကမြဲကိုအေးကျော်ရေးတာပါသူ့စာသားကိုလင်းခေလူလင်ကအတန်ထက်ပါတယ်ကမြဲဆိုတာကရရွာနာမည်ပါဥပမာစန်းစန်းနဲ့ပါရဝရီကွင်းစာကွန်မိတ်နောက်ကထည့်ထားတယ်150တောင်းယူထားတာလေသူစိုးစိုးကပြောသွားတယ်ကြောက်ရတယ်ရှင်မမောက်ကလည်းရိုက်တတ်တယ်ခိုးသား900တယ်မဟုတ်လားဆရာနန္ဒသိန်းဆံလည်းဟိုရင်းသားပေါင်းတယ်သားပဲဆရာတော်ရဆွေပေါင်းတယ်သားဆရာနန္ဒသိန်းဆံကျတော့အဲ့250တည်းပါဘူးဗျကျွန်တော်ရှင်သူအိပ်ပျော်နေလို့ဖြစ်လိမ့်မယ်အဲ့ဒီအချိန်ကနော်အဲ့ဒီကမင်းဆိုတာကရွာတရွာရဲ့နာမည်ကမင်းစကြန်းလို့ခေါ်တယ်မြင်းကြံတောင်သာဘက်မှာရှိတယ်ကမင်းကိုပိုထင်ရှားအောင်ပြောလိုက်ရင်ဒီနေ့ကျွန်တော်တို့နိုင်ငံကိုအင်ပတန်ချစ်တဲ့ကျွန်တော်တိုင်းပြည်အင်ပတန်ချစ်တဲ့ခလေးကဗျာလေးတွေချစ်စရာကောင်းတဲ့ခလေးကဗျာလေးကိုရေးတဲ့ငယ်စဉ်ကကလေးကဗျာရေးပြီးတော့ကြီးလာငယ်စဉ်ကလူကြီးကဗျာရေးပြီးတော့ကြီးလာတဲ့ခါမှာကလေးကဗျာကိုရေးပြီးတော့သူချစ်တဲ့တိုင်းပြည်သူချစ်တဲ့လူမျိုးရင်ဝင်တဲ့မှာနေခွင့်မရဘဲနဲ့နိုင်ငံရချတိုင်းပြည်ကိုလွင့်သွားပြီးတော့အဲ့ဒီမှာပဲသူကွယ်လွန်သွားရှာတဲ့ကျွန်တော်တို့ရဲ့ချစ်လှစွာသောဆရာကြီးဆရာတင်မိုးဆရာတင်မိုးရဲ့နေရဒေသကမြဲပါအဲ့ဒီကမြဲမှာနေတဲ့ကိုရေးကျော်ပါအဲ့ဒီကိုရေးကျော်ရဲ့တချင်းလင်းခဲလူရဲ့တချင်းစာဆိုတာကဆိုတော်ကြီးဒေါခင်သစ်လွင်နောက် second version ဖြစ်ပြန်ဆိုတာကဟိုကောင်မလေးဒီလေနေနေဝင်းရွှေနောက်အခု third latest version ကဆိုင်မပါဘုံမပါချီဦးညိုပိုင်းဤဗန်ဒိုက်ချင်းလေးရဲ့ချင်းလေးဤမီမဟိုတောင်လန်းပြန်တန်းလို့သာချီပါလေလေညိုရှင်ကဲမုံဝူရီလူဝိုင်းစုရလာပြိုးကောင်းလိုက်တာပြားလေးတွေကိုပြောနေတာချီလေတဲ့ချီလေအီမီမဟိုတောင်နန်းပြန်တန်းလို့သာချီပါလေလေအညွတ်လေကညွတ်လိုက်တဲ့ခါမှာအိုးပန်းဝူရီရေနံလေးတွေကအကုန်လုံးဖြာပြီးတော့အဲ့ဒီရေနံလေးနောက်လိုက်ရင်းနဲ့ပြားလေးတွေကမိုင်မောင်းများစွာဝေးကွာတဲ့အရတ်ဒေသပန်းတော်ကြီးတွေကပန်းတွေကိုဝူရီလေးတွေစုပ်တယ်အဲ့ဒီဝီလေးတွေဆုတ်ပြီးတော့သူကဘာလို့လဲမိခင်ဌာနဖြစ်တဲ့ဌာနချုပ်ဖြစ်တဲ့တစ်ပင်ကြီးကပြားအုပ်စီကိုသဲလာတယ်သူတို့ကိုချိုးမသုံးဘူးအဲ့ဒီမှာပြားပင်မာကြီးအုပ်ချုပ်နေတယ်ပြားလေးတွေကသဘာဝအကြောင်းကြီးဆောင်လာမှသိပါတယ်ထို့ကြောင့်ချီလေတဲ့ချီလေးချီပါဟီဤမြေမဟိုတောင်နန်းပြန်တန်းလို့သာချီပါလေလေညို့ရှင်ကဲမုံဝီလူဝိုင်းစုရလာပြုဒုတိယပိုက်မြတ်ပန်းရကုန်မြတ်ပန်းရကုန်မြတ်ပန်းရကုန်အပြန်ပြန်ပြန်လာဟိအသွားသွားသွားပါပြုအပြန်ပြန်ပြန်လာကွယ်အသွားသွားသွားပါပြုခောက်တုံလူလာကူကသေဖို့ကြုံအဲ့ဒီသွားတဲ့ပြားလေးတွေပ
Pian lah deh, pian lidi. Tiang ni tiang lama, nusai jara. Mee tua lahi, ngah pian hi, mee pian lahi, ngah tua hi. Hei, panoi, hubek apa ngiya? Hui di pupor hi nyili, hokai kui, wangui di suja hi. Ha, pian lu pian gung. A pian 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 lahi, a tua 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 hawa view. A pian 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 lah kue, a tua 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 hawa view. Kau jung lu lah kuga sebu jung. Eri tua deh, pian lidi. Pian lah deh, pian lidi. Tiang ni tiang lama, nusai jara. Mee tua lahi, ngah pian hi, mee pian lahi, ngah tua hi. Hei, panoi, hubek apa ngiya? Hui di pupor hi nyili, hokai kui, wangui di suja hi. Ha, pian lu tali deh. Cisa, lulu ni jara, pian bangka. Eh apa? Nah lagi, cisa kong lagi. Ni apa ni aku? Pian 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 lahi. Atua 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 babi, nusai jara. Ani mah jono ane ni kacau yang dua mili. Kau nak demi pada tu pada dia pada jono tek dulu ngah filosofi juga lah. Jangan ni kapi lah. เนเน่จองเนี่ยดีแท้มาแล้วฟิโลโซฟียูได้จองนี่จองได้มาสิล่ะไม่รู้ตะมี้รู้ฮะมี้รู้ตรีทาใต้ไม่จองเนี่ยอยู่พี่เลยมั้ยเนาะฟิโลโซฟีสัวทุ้ยเลยทุ้ยไม่ทุ้ยยูอ่ะเนาะไอ้တော့ไอ้ปยาลีเนี่ยมาจนเราลูอสาทุ้ยจิเลยชิวนิวมองตาชูผมมาปยาพี่มาอีอ่ะซ้ําๆเนี่ยตาวีสุจะบาสุเปียอุชุเสียหัดแต่ลูบ่เปีย ကျွန်တော်မိတ်ဆွေအမျိုးသားစာပေဆွေရဆရာတက်လို့ထဏောင်းကြီးမှာဂျုတ်ကူသားသူကပြာခေါင်းစီတော့တယောက်ကခိုးချပြီးဆွေရသွားတယ်ဟုတ်တယ်တကယ်အဲ့ဒီမှာကျွန်တော်ကဆိုကြပါစို့မောင်းတာချူမရှိဘူးအားနာကိုကောင်းပြောရအမှန်ရှိတဲ့တဲ့ထားပြီးတော့ပြောမှာကောင်းဝူကြီးဆိုးပြီးတော့ပြန်လာပြားတော့က 10 သားဝူကြီးရတယ်နာမောင်းနဲ့စိုးပြန်လာအပြန်ပြန်ပြန်လာဟဲ့အသွားသွားသွားပါဗျနှုတ်ဆက်မဲ့ပြားမရှိတော့သူကနောက်ဆုံးပြားဖြစ်လမ်းမှာကြည့်တော့တကောင်းမှမရှိဘူးလစ်ပြီးဟဲ့မောင်းသားချိုလေးတစ်ဆယ်သားဘသူသိတာမှတ်လို့လူပြားလူပြားငါကြက်သားခဏအန်ထွေးပြီးတော့သူ့မိမအတွက်ဒီထဲမှာထားခဲ့ဦးမှာငါကြက်သားလေးပြန်သွားဟိုကြတော့ เสียตက်လူပဲရအောင်လို့မြို့သားစာပြည့်စုရခင်ဗျာဆရာကြီးသူကအဲ့ဒီမှာစုံလာတဲ့ဝူကြီးတွေကိုပစ္စည်းနဲ့တကွာဆင်းတကွာလက်ခံပြီးတော့ဆင်းသွင်းပစ္စည်းသွင်းတဲ့ပုဂ္ဂိုလ်ကြီးဟေးမောင်းသားချိုခင်ဗျာဆရာတက်လူမင်းခုဘယ်လောက်ရကျွန်တော်ကျမ်းမာကြီးမကောင်းလို့နှာမောင်းအားရော့သွားလို့ကျွန်တော်ငါးချက်သားပဲရလာတယ်ခင်ဗျဟေးကောင်မနာပြောသားကျွန်တော်တကယ်ပါခင်ဗျဟေးကောင်မင်းခြေဦးညိုလက်တခါအဲ့လိ
လန်းနေရှိပြီးသားမင်းခုငါကြက်သားပါလာတယ်မဟုတ်လားငါကြက်သားထားပြီမဟုတ်လားငါသိတယ်မင်းက30သားအပြည့်စင်းပြပေးတယ်အဲ့ဒီကနှစ်ချက်ခွဲသားငါပေးအဲ့ဒီအချိန်ကစပြီးတော့တမဝမဆိုတာပေါ်လာပါတယ်နောက်ကြတော့မဟုတ်တော့ပါဘူးကတ်တုံးဝိဇ္ဇာကြီးဥပချမ်းရဲ့ကတ်တုံးသွားသတိရတခါမှပြောဘူးရမှားရင်ခွဲလို့ပါဝါဇုပန်းကူးထွက်ကြတယ်တမောင်မရုံးတဖွဲ့လုံးထွက်ကြတယ်ထွက်တော့တယောက်ကမေးတယ်ဟာမင်းတို့တမောင်မရုံးကအဖွဲ့ရမလားဟုတ်ပါတယ်ဗျာဟာမင်းတို့ကစင်းစီရောငွေကန်ရောစီးမာရောဥက္ခရာရောအတွင်းမှုရောအမှုရောအကုန်လုံးထွက်တော့မင်းတို့ရုံးဘူးကြမလဲအဲ့မှာဒုက္ခရောက်ကုန်မှာပေါ့ကွာအကုန်လုံးဖောက်ထွင်းသွားမနဲ့လို့မလဲစိတ်ဘူးကနဲ့ခင်ဗျားလေအားလုံးဒီမှာရှိနေပါလေတဲ့ကျွန်တော်တို့အားလုံးရုံးမှာရှိမှဖောက်ထွင်းမှုဆိုတာဖြစ်တာပါခင်ဗျာဥပဇံကတော့ပိတ်ချစ်စရာကောင်းတာပဲဗျာ။တိုင်းပြည်လူမျိုးပေါ်မှာစေရနာအပြည့်နဲ့ဘသူ့ကမှမထိခိုက်စရာပဲနဲ့လောင်ထားတာ။မူကိုလောင်ထားတာ။လူမကောင်းလည်းသွားပေါ့ကြွပေါ့နော်အဲ့မှာမတက်နိုင်ဘူး။တခါရှိသေးတယ်ဗျ။အာဇာနီနေ့ဇူလိုင်16ရက်နေ့မှာကန်တော်ကြီးတွေကဗိုလ်ချုပ်ကြီးရုပ်ရှေ့မှာကတ်တုံးဝိဇ္ဇာဥပဇံရဲ့ဇက်လိုက်ဥဖြောက်စိတ်ကရှေ့ရနေပြီးတော့တိုက်ပုံကြီးနဲ့ခေါင်းပေါင်းကြီးနဲ့မာဖလာမှာကြည်ကြီးနဲ့နောက်ကလူ456ဘုကြောင့်ဆန်းနေတော့အာဇာနီကောင်းဆောင်ကြီးများအလေးပြုကြတာနေမြဲနောက်တစ်ခွက်ကြတော့နေမြဲခိုးမြဲကြိုက်မြဲဖော်လံဖားမြဲညစ်ပတ်မြဲဘုံမြဲဆိုးမြဲရုံမာမြဲလောက်ကြတော့ဟေးအာဇာနီလေးနေမြဲဆိုတာတစ်နှစ်လုံးသွားမှတ်မိသေးတယ်ဗျာမဆိုင်ကောင်းတဲ့ပေါ်တာမထူးပါဘူးเนาะမဆာစပြောတာ
မောင်သာကျိုစလုတ်တာနှုတ်ဘူးဒီဟောပြောပဲစလုတ်တာပါသေးတယ်ဗျအဲ့မှာအများကြီးပဲသာတော်ရနော်မပြောတော့ပါဘူးအဖွားဒေါခင်ကြီးပြောတာတခုရှိတယ်တဲ့ဆိုင်ဆိုင်တယောက်ကျွန်တော်ပြန်ပြောပြတာဘယ်သူမှတော့ကျွန်တော်မှတ်မိတော့ဘူးဘိုးကျုပ်ကတော့လေသူကအိန္ဒိယသာမကြီးနဲ့လို့ပြီးတော့ဒီမှာပြန်နေနေမကောင်းအာဇာနီနေ့ရောက်ပြီဆိုရင်သူ့ကိုခေါ်ပြီးတော့ဟာဘိုးကျုပ်ဆန်းလမ်းသူပန်းချင်းဘယ်နဲ့ကဘာညာဟာတစ်နှစ်တစ်ခါဒေါခင်ကြီးကိုပြည်သူလူထုမြင်ခွင့်ရနောက်ကြပျောက်ပျောက်သွားအဲ့တော့ဒေါခင်ကြီးကပြောတယ်ငါကွယ်သူတို့တော့ဟုတ်ခဲ့တော့ကြာပါပြီငါကွယ်တဲ့သူတို့အပြောခံမှာဆိုလို့တစ်နှစ်တစ်ခါငါ့ကိုထုတ်ထုတ်ပြီးတော့ဖုံတုတ်တာပါကွယ်ဆိုဒေါခင်ကြီးကပြောသွားတယ်ကြာပါပြီနော်မဆလာဆိုပါခဲ့လက်ထက်ကပြောခဲ့တယ်လို့ပြောပါတယ်နော်အခုတော့လဲဟာလာပါတီဥထာကြီးဦးနေဝင်းဘူရီနေဝင်းတို့လည်းမရှိတော့ရောက်ရဘိုးဘွားမှကျွန်တော်ချီဦးညိုပြုပြုများသောစာပေဒါနသီလဘာဝနာကုသိုလ်ဖို့ပါပါကုန်ဦးနေဝင်းကအမြပွေးပါပြီတကယ်ပါတကယ်ပြောတာလူတယောက်နေနဲ့ဗမာပြည်သားကြီးတယောက်နေနဲ့ကိုမင်းကိုနိုင်တို့ကိုကိုကြီးတို့ပြောသလိုဒေါအောင်ဆန်းစုကြည်နဲ့မမဆုလည်းပြောပါတယ် We never forget ကျွန်တော်တို့ဘယ်တော့မှမမေ့ဘူးမတရားသဖြင့်ခံခဲ့ရတာဒီလူခွန်ကြီးဆုံးရှုံးခဲ့ရတာဒီဘာမှညံမှမသိလှုပ်လိုက်လို့ဆယ်နှစ်ရောက်သွားတာဒီ We never forget ဘယ်တော့မှမမေ့ဘူးသို့တော် we ever forgive သို့တော်လည်းခွင့်ပြုပါတယ်စလိုက်တဲ့မြင့်မြတ်လိုက်တဲ့နှလုံးသား never forget ever forgive forgive forget မမေ့ပါသို့တော် forgive forgive ခွင့်ပြုပါတယ်အဲ့ဒါကြီးကျယ်မြင့်မြတ်တဲ့နှလုံးသားပါပဲအဲ့ဒါဟာငင်းချမ်းကြီးကိုရှေ့ရှုတဲ့လူရဲ့မြင့်မြတ်တဲ့စိတ်ဓာတ်ပါပဲ။ကဲတခြင်းဆက်ဆိုရအောင်။တတိယပိုက်ကြံသေးတယ်ဟူဟူချော်ဒီချော်နဲ့။ဒုတိယပိုက်ကခုနတော်သလိုမြတ်ပန်းရေကုန်မြတ်ပန်းရေကုန်မြတ်ပန်းရေကုန်အပြန်ပြန်ပြန်လာဟဲ့အသွားသွားသွားပါပြု။ခောက်တုံလူလာကူကသေးဖို့ချုံ။တတိယပိုက်ပိတ်လာတဲ့ပိုက်။ပြန်လေတဲ့ပြန်လေကောင်းလန်းတွင်ကြောကလန်းပြန်တန်းရပါကုန်ဟာပြားလေးတောင်တန်းนี่จ้อပြီးတော့ปั้นลิ้นสีပြန်နေကြတယ်อูเบ้ปยางเหงปยาตะเหงရဲ့มูลีตาไก่เตยอยู่ไล่บะปั้นหีบันไดสอดจาบาลิกุนก้องไล่ตาเลยหลูผิดเนี่ยจนเราด้้วยไล่กันไอ้นี่ปยางลิ้นนี่หาตองတန်းนี่จ้อว่าลั่นပြီးတော့ပြန်ตั้นดุโลจนเราหลูเรียแลกิเลสตองတန်းนี่อวิชชาตองတန်းนี่မောဟတောင်တန်းနေစီကံပြတ်မှုဆိုတဲ့တောင်တန်းနေကြောက်ချင်းဆိုတဲ့တောင်တန်းနေကြောကလှမ်းပြန်တန်းပြီးတော့အဲ့ဒီဝိရီတွေစုပြီးတော့ကျွန်တော်တို့ပန်းကြီးဗန်းလိုက်ဆောက်ရမယ်အဲ့ဒီဆောက်တဲ့နေရာမှာခုနတခြင်းနဲ့ပါတဲ့အတိုင်းမူလီသာခိုက်မူလီသာခိုက်တည်ယူလိုက်ပတည်ယူလိုက်ပပန်းကြီးဗန်းလိုက်ဆောက်ကြပါလေကုန်ပြန်လိမင်းဝိရီစုပ်အဘလောက်ကောင်းကောင်းမင်းရဲ့တောင်ပန်ခတ်အဘလောက်ကောင်းကောင်းမင်းဝူကြီးတွေစုပ်ပြီးပြန်လာတဲ့ချိန်မှာမိုးသက်လင်းပြီးလေပြင်းကျပြီးတော့အဲ့ဒီမိုးလေဝသအချိန်နေမင်းမသိလိုက်လို့ဥထွန်းတွေရဲ့သတင်းထုတ်ပြန်ကြည့်မင်းမဖတ်လိုက်ရလို့မင်းဒုက္ခရောက်မယ်ပြားလေးမင်းတောင်ပန်ကျိုးမယ်မင်းစုပ်ယူလာခဲ့တဲ့ဝူကြီးတွေအဟောတိကံဖြစ်မယ်ထို့ကြောင့်မိုးလေသာခိုက်ကိုကြည့်ပြီးတော့ပြန်တန်းတော့ဝူကြီးစုံတော့ပြားလေးမိုးလေသာခိုက်တည်ယူလိုက်ပါပန်းကြီးဗန်ဒိုက်ဆောက်ကြပါလေကုန်လူတွေမှလည်းအဲ့တိုင်းပါပဲကျွန်တော်တို့မိုးလေသာကက်ကာလအချိန်ဖြစ်ပါတယ်ဒီနေ့အချိန်ဟာမမစမ်းပြောသလိုသင်ရမယ်သင်ကြရမယ်ပြန်လဲပို့ချပြရမယ်မိုးလေသာကက်ပါဒီအချိန်ဟာမိုးလေသာကက်ပါကို့မှာအကျဉ်ဆိုးအကျစ်ပြက်တွေဇဲပြက်တွေဘယ်လောက်ကြံနေသလဲကို့ရဲ့ရက်ွက်အုပ်ချုပ်မှုကို့ရဲ့မြို့နယ်အုပ်ချုပ်မှုကို့ရဲ့ဒေသခရိုင်တိုင်းအုပ်ချုပ်မှုအပါအဝင်အမှုတန်းနေစီမှာဘယ်လိုရှိနေသေးသလဲကိုကိုယ်တိုင်ရောဘယ်လိုရှိနေသေးလဲဆိုတော့အဲ့အရာတွေကိုခွာချပြီးတော့ခွာချဆိုတာဟို money laundering ကိုပြောတာမဟုတ်ဘူးနော်ငွေမဲကိုငွေပြူလောက်တာပြောတာမဟုတ်ဘူးเนาะအဲ့ဒါကိုစစ်ကြောပြီးတော့ဒီနေ့ဟာမိုးလေသာခဲ့ဖြစ်ပါတယ်ပွင့်လင်းလွတ်လပ်တော့ဒုရုပ်ပေါင်းမြင်တော့ဝေဖန်တော့ဝေဖန်မှုခံနိုင်တော့ကာလဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဟာမိုးလေသာခဲ့ကာလဖြစ်ပါတယ်အားလုံးဟာကျွန်တော်တို့ပြားလေးတွေပါပြားလေးတွေပြားလေးတွေပြားလေးတွေကျွန်တော်ပြားလေးတွေမမဆန်ပြားလေးတွေဆရာတော်ဖျားတို့လည်းပြားပြားရဟန်းတော်များเนาะ
ပန်းရင်ဘန်နိုင်ကြီးနဲ့တွေ့မှဆိုကျွန်တော်တို့ပြားကလေးတွေပါပြားကလေးတွေအတွက်ပန်းရင်ဘန်နိုင်ဖြစ်တယ်လို့ကျွန်တော်တို့အတွက်ပန်းရင်ဘန်နိုင်ကတော့တကယ်စစ်မှန်တဲ့ဒီမိုကရေစီနိုင်ငံတော်ဒီမိုကရေစီလူ့အဖွဲ့ဆိုတဲ့ပန်းရင်ဘန်နိုင်ကိုကျွန်တော်သွားနေကြတာပါဒီချိန်မှာမုလီတာကိုက်ကျွန်တော်အားလုံးသိရပါလိမ့်မယ်ဒီချိန်မှာဇာရိတာအဖြစ်တော်လည်းကောင်းအသိဉာဏ်ပညာအဖြစ်တော်လည်းကောင်းနောက်ကျကြံ့ခဲ့မယ်ဆိုရင်တော့ sorry ပြားကလေးကြံ့ခဲ့ပြီးတော့ဒါကိုပြောလို့ရင်ဖြစ်ပါတယ်အိပ်ပျော်နေသူများတို့ရှိကောင်းရှိပါလေတကယ်အိပ်ပျော်တာရုပ်ဝတ္ထုအဖြစ်အိပ်ပျော်တာကိုယ်ခန္ဓာအဖြစ်အိပ်ပျော်တာမျက်စိအဖြစ်အိပ်ပျော်တဲ့အပြင်မှာအသိဉာဏ်ပညာအဖြစ်အိပ်ပျော်နေသူများလည်းရှိကောင်းရှိပါလိမ့်မယ်အိပ်ပျော်နေသူများဆိုအဲ့ဒါကိုညွှန်ပါတယ်ဒီနေ့ဟာကျွန်တော်တို့ရဲ့မိုးလေသာခဲ့ပါအဲ့တော့တစ်ဆက်ထဲမှာပဲခုနက forget နဲ့ forgive ကိုပြောရင်းနဲ့ခေါင်းထဲဝင်လာတာကပကံခင်မှာအားလုံးသိတဲ့အနန္တဒုရိယအမတ်ကြီးရဲ့မျက်ဖြေလင်းကားနောက်ခံစားကြောင်သိပါလိမ့်မယ်နော်။ရာဇဝင်သမိုင်းကြောင်ပကံခင်နရပတိဘယင်ညီတော်သူ့ရဲ့နောင်တော်မင်းရင်နရသိင်္ခခုနကဝါရရရတဲ့ကောင်မလေးနောင်တော်မင်းရတဲ့အင်ခါကိုဆက်တက်လိုက်တော့အိုးတောသမားကြီးပဲဆိုပြီးတော့ပြစ်ပယ်ပလိုက်အခင်သေးပြီးတော့ဝေလူကြီးမင်းသမီးလေးအဲ့မှာညီတော်စီရောက်နရပတိစီရောက်သူ့မေတော်ကြီးကဘယူတီပါလာတော်တော်ကျွမ်းကျင်နေတဲ့တူတယ်အဲ့ဒီနားကြီးတွေကျဲနေတာတို့ဘာလို့ညာအကုန်ပြင်ပေးပြီးတော့ complexion တွေအကုန်လုံး complex skin care တွေလုပ်လိုက်တဲ့အခါမှာအတားလာအဲ့ဒီကြတော့မှမင်းရတဲ့အင်ခါကညီတော်ရဲ့မိမခင်မကိုကြိုက်ငါမြူခဲ့တာမှားလိချင်းနော်ဒီကောင်မလေးတည်လှပါလားအကယ်ဒမီဘန်းကင်တဲ့အဆင့်ကိုရောက်နေပါလားခေမလိုချင်တော့ညီတော်ကိုတပုံမရှိတဲ့ငဆောင်ချမ်းမှာတပုံရှိတယ်ဆိုသွားပြီးတော့တိုက်ခိုင်းပြီးတော့သိမ့်သိမ့်ပိုက်ဟိုကလည်းရောက်တော့တပုံလည်းမရှိဘဲနဲ့ဟာငါ့နောင်တော့ငါမင်းမလိုချင်လို့လုလုတာပဲဆိုတော့သွားပြီးတော့လုတ်ချန်ခိုင်းထားပါတော့ဗျအဲ့ဒါထားတော့လုတ်ချန်နဲ့အောင်စွာမြင်းကငပိသတ်သတ်သတ်နောင်တော်လည်းသတ်သွေးစွန်းပြီအဲ့ဒီဘင်းနရပတိမပြီးသေးဘူးလက်မှာသွေးစွန်းခဲ့ပြီဆိုရင်ဆက်ပြီးတော့သွေးတွေကစွန်းတက်တယ်တိတ်ကျွတ်စရာကောင်းပါလေအုတ်ချုပ်တဲ့သူများရာဇဝင်သမိုင်းပြန်ကြည့်အဲ့တိုင်းကြီးပါပဲကမ္ဘာသမိုင်းလည်းအဲ့တိုင်းပါစွန်းလက်စသွေးတွေဆက်စွန်းတယ်ဘာမှအပြစ်မရှိတဲ့အနန္တသူရိယအမတ်ကြီးကိုတတ်ခိုင်းဘာကြောင့်လဲဆိုတော့နောင်တော်ရဲ့အကြီးတော်ဖြစ်နေလို့ခမားလဲပါမှာပဲအမအနန္တသူရိယအမတ်ကြီးဘာမှလိုရတာမဟုတ်သတ်တောင်ဆွေနေကွယ်သုတ်တန်ထုတ်ဓာခုတ်သက်စေဘကွက်သားအာနာသားရဲ့ဓာကဝဲနေပြီခုတ်ပေါ်မှာအဲ့ဒီမှာလေဘင်းစင်းပေးထားပြီခုတ်တတ်တော့မယ်အဲ့ဒီချိန်မှာကြံရတဘူးရေးပါတယ်ပကံခစ်ကဗျာအလုံးသိတဲ့မျက်ဖြေလင်းကားကောင်းလိုက်တာသူရီးတယောက်ကောင်းမှုရောက်မှုသူတယောက်မှာပြက်လင်းကားလားဓမ္မရာဒီဟုတ်တာပေါ့သူတယောက်ကောင်းမှုဆိုသူတယောက်ပြက်ရတယ်ဒါလောကတန်တရားပဲသူတယောက်တက်မစူသူတယောက်ဆင်းရတယ်အမြဲတမ်းတက်လို့မရအောင်ဆင်းတဲ့ချိန်ဆိုတာရှိအတက်ဆင်းကိုနားလည်ရတာဒါလောကဓမ္မရာခန္ဓာကဒီအဖွဲ့ဖြစ်မြောက်ရေးအတွက်ဆိုပြီးတော့ကျေစုတင်စကားပြောတယ်အလှက်ပြီးတော့တက်လာပြီးတော့ဆင်းသွားတယ်ကျွန်တော်တို့ရဲ့အုတ်ချွေးဘူးဥကြိုင်လာနာမည်မှတ်လိုက်မှတ်မိလိုက်နော်ဘာလို့ဥကြိုင်ဆိုတဲ့နာမည်ကကြိုင်ဆိုတဲ့နာမည်ကတော်တော်မှတ်မိလွယ်တဲ့နာမည်ဖြစ်နေတယ်မဟုတ်ကျွန်တော်ရည်စားအောင်ရှိတယ်ကြိုင်ကြိုင်နဲ့ခုတော့မြေးသုံးယောက်အဖွားဖြစ်နေသူလည်းသူလည်းပြောစရာရှိတာလေးပြောပြီးတော့ဆမ်ပလင်းတော့ပြောပြီးတော့ဆင်းသွားတယ်နားလည်တယ်သိတယ်မောင်သာချိုတက်လာတယ်ပြန်ဆင်းသွားတယ်ဆန်းဆန်းနဲ့သားတော်ဒီဒါကြောင့်ကလောင်နာမည်ပြောတာကျွန်တော်အမကြီးတက်လာတယ်ပြန်ဆင်းသွားတယ်ကျွန်တော်အလှည့်ပေးတယ်ကျွန်တော်အခုတက်လာတယ်ဆင်းရမှာကျွန်တော်အမဆင်းသေးဘူးပြောပြင်လက်ဆောင်ပေးဦးမှာပြီးတော့ဆင်းဟာငါกว่าခြေဦးညိုกว่าမဆင်းတော့ဘူးกว่าပြောနေပါလားဟာအောက်မှာတော်လိုင်းကြီးဖြစ်သွားမှာပေါ့မဆင်းဘူးဆိုရင်အဲ့တော့အချိန်တန်ဆင်းရမယ်လို့သိပြီးတော့ဆင်းတာဟာအင်မတန်ကောင်းလူကြီးလူကောင်းပြီးသားအဲ့လိုဆင်းရမှမသိဘဲနဲ့စွတ်တက်ပြီးတော့နေတဲ့ဂရာဖီဘာဖြစ်သွားလဲစီးရရှိသေးတဲ့အာဆတ်နားမလည်သေးဘူးခံရအောင်မယ်ဒင်း
ာနာရှင်နော်အဲ့တော့ထားတော့သူရီတယောက်ကောင်းမှုရောက်မှုသူတယောက်မှာပြက်လင်ငါသာဓမ္မရာရီဒုတိယပိုက်ချွေအိမ်နတ်နဲ့ကျန်ကန်းလီခံမပေါင်းရံလျက်ပျော်စံရင်ငိမ့်စီးစိမ်မကွာမင်းချမ်းသာကသမုဒ္ဒရာရင်မြက်နားတဲ့ခဏတက်တီရေပွက်ပမာတသက်လျာရီကြည်စမ်းပါသူ့တတ်မပင်ကိုပြန်ဆုံးမနေတာပညာရှင်များဘလို့နှလုံးသားကြီးကြဲလေမကြောက်တဲ့ပြင်မှာအကြောက်တရားဘလို့ကင်းလိုက်တယ်ရွှေရှင်မင်းမင်းမူးမတေချာရန်ရံရော်တွေနဲ့အဲ့ဒီချွေကျင်ကန်းကြီးနဲ့ရွှေနှန်းကြီးနဲ့စံစားနေတာမင်းချမ်းလာကဘာနဲ့လားတဲ့တူလဲဆိုတော့သမုဒ္ဒရာရင်မြက်နာပင်ကြီးမှာဘက်ကနေတက်လာပြီးတော့ဘက်ကနေပျောက်သွားမယ်သမုဒ္ဒရာရေမြက်နှာထက်ခဏတက်သည့်ရေပွက်ပမာတသက်လျာရီရေပွက်ကလေးလိုပဲရှိပါတယ်ကွယ်တက်လျာဆိုတာပောရဏစကားခဏတာလို့ပြောတယ်တတရပိုက်ဂျင်နာကနာငါအမတယခုလိုလဲမလွတ်ကျမ်းမာတတ္တဝါတို့ခန္ဓာခိုင်ကြီးအတ္တိမမြဲဖောက်လွဲတတ်သည့်မချွတ်ဆရာတတ္တဝါသည်မင်းငါကိုတနာလို့လွတ်မယ်ဆိုရင်လဲတစ်ချိန်ငါတရားမှာပါကွယ်ဒီယုံတန်ခန္ဓာကြီးကနိစ္စဒုက္ခအနတ္တနဲ့သိရမှာပါအဲ့တော့ငါမကြောက်ပါဘူးကိစ္စမရှိဘူးငါသိမှာပဲနောက်ဆုံးဘက်ကတော့ဒီလင်္ကာရဲ့အထွတ်ထိပ်ပါပဲဗျရှ िख ုကိုယောပူဇော်အကျွန်းပန်းခဲ့တုံဤပန်းခဲ့တုံဤခိုက်ကြုံဝိပက်တဏ္ဍာဆက်၌ကြိုက်လက်တုံမူတုံမူလိုជីညိုစိတ်တန်တခင်မောကိုခြံပြီးစင်စစ်အပြစ်မဲ့ရေးခွေလင်းပေးဤသွေးစီအနိစ္စာငါခန္ဓာရီဒီဘဝမှာမင်းကတတ်သူငါကအတ္တခံရသူတန်လျာတကြီးလဲတဲ့အချိန်မှာတစ်ချိန်မှာခိုက်ကြုံဝိပက်တန်လာဆက်လိုက်ပြန်လဲတဲ့အချိန်မှာဟေးတန်လျာဆိုလဲရတာဟေးပြန်ခံရတာတဲ့ဟေးလုတ်သူဟာပြန်ခံရတဲ့ဟေးခံသူကပြန်လုတ်တဲ့ဘဝရောက်တဲ့ဟေးဘုရားကြီးအောင်ဥခင်ညွန်ပြောတဲ့ထဲပါပါတယ်ဩကျွန်တော်ကံလို့ပဲအောင်းမိပါတယ်ဗျာကျွန်တော်လည်းခံရတာပါဗျာပြောရှာပါအဲ့ဒီလိုပြန်တွေ့ခွင့်ကြုံတဲ့ခါမှာမင်းကအခုတတ်ငါကသိအဲ့ဒီအချိန်မှာငါကတတ်သူမင်းကအတတ်ခံသူဖြစ်ရင်တဏှာဆက်၌ကြိုက်လက်တွန်းမှုအဲ့လိုကြုံရတဲ့ဆိုရင်တုံမယူလို့ငါပြန်ပြီးတော့အတုံနဲ့မြူပါဘူးជីညိုစိတ်တန်သခင်မုံကိုခြံပြီးစင်စစ်အပြစ်မဲ့ရေးခွင့်လင်းပေးဤသွေးစီအိဋ္ဌာငါခန္ဓာဒီမင်းငါခွင့်လွတ်ပါမယ်ကွယ်ငါတတ်လှဲ့ကြုံတဲ့ခါမှာမင်းငါမတတ်ပါဘူးကွယ်မကြောက်ပါနဲ့မကြောက်ပါနဲ့အမေသူ့တတ်တဲ့သူကပြန်ပြီးတော့မကြောက်ပါနဲ့ပြန်ပြောနေသေးတယ်ကြီးကျယ်မြင့်မြတ်တဲ့လူနှလုံးသားလူစိတ်ဓာတ်အာဃာတကင်းစင်ဘယ်တော့မှပြန်မလုပ်ပါဘူးစိတ်ချပါမကြောက်ပါနဲ့အေးစင်းနေပါကြည်စမ်းပိတ်လှတာပဲပိတ်ကောင်းတဲ့ပိတ်ကိုကြည်ညိုစရာကောင်းတဲ့စိတ်ဓာတ်သဘောတရားနော်အဲ့ဒါဟာလူရဲ့နှလုံးသားပါပဲအဲ့ဒါဟာဓမ္မဗရမှာလည်းပါပါတယ်အပြန်လှန်လက်စားချေခြင်းဆိုတာအယိုင်းစိတ်ပါငါ့ကိုဒီလိုလေးတွုံးမိသွားတယ်မင့်မျက်နှာကလက်သီးနဲ့ထိုးမယ်ဟာမကောင်းမင်းကြောင့်မို့ငါသွားတစ်ချောင်းကျိုးသွားတယ်30တစ်ချောင်းလုံးငါပြန်ချိုးမယ်မကောင်းမင်းကြောင့်မို့ငါမျက်စိတဲ့အမိုက်စာလေးကိုနဲ့မျက်လုံးနှလုံးလုံးငါပြန်ဖောက်မယ်မကောင်းဘူးအဲ့ဒါဟမ်မူရာဘီကုတ်တံပဲပါတယ်အဲ့ဒါတိရစ္ဆာန်လေးရဲ့အယိုင်းစိတ်လက်စားချေခြင်းမကောင်းပါဘူးဘယ်တော့မှမပြီးတော့ပါဘူးဖရာတရားတဲ့မှာလည်းပါပါတယ်အဲ့လိုဖြစ်လာတဲ့အမျက်တွေအာဃာတတွေလောဘတွေဒေါသတွေမောဟတွေဒီအကုသို့စေတသိက်တွေကိုချိုးနှိုင်နိုင်လေလေလူဟာမြင့်မြတ်လေလေပါပဲဓမ္မပဒမှာပါပါတယ်တူပြီးတော့ပါဠိလိုမသိတော့ဘူးဖေအစကိုအစတွေကမသိတာပါဖေမေ့တာမဟုတ်ပါဘူးစစ်ပွဲဝအရာအထောင်ပေါင်းကိုအောင်နိုင်တော်သူသည်သူရဲ့ကောင်းစင်စစ်မဟုတ်သေးမိမိကိုယ်တွင်းမှာကိလေသာများကိုနှိမ်နှင်းနိုင်သူမှသာလေတကယ့်သူရဲ့ကောင်းစင်စစ်မြည်ဤခိုက်ကြုံဝိပက်သန္နာဆက်၌ကြိုက်လက်တုံမူတုံမူလိုချင်းညိုစိတ်တန်တခင်မောခြံပြီးစင်စစ်အပြစ်မဲ့ရေးခွင်လင်းပေးဤသွေးသည်အိဋ္ဌာငါခန္ဓာရီကောင်းလိုက်တာအလားတူကြဗျာတို့ကျွန်တော်ဖားသေးတယ်ပေဘူးလားလားရှုမွာလားမသိပါတယ်ကြဗျာဆရာကြီးကွယ်လွန်သွားပြီဆရာတက်တလောက်ပြောလိုက်ရင်ဆရာတက်ပေဘူးလားနဲ့တူတယ်ဆရာတက်သိလောက်ပြီကြဗျာဆရာကြီးလေမိထီလာသားကြီးလေတမလို့ကအကြီးကြီးရာရှိလေနောက်ဒုဝန်ကြီးဖြစ်တယ်လေทีลาสิตูลิอ๋อป่าตวาลิลีซ่าได้ฉิเสียก้องได้กูยี้ว่ะกระเปียนนี่อ่ะหล่าไอ้ตาจนกระเปียนลุ้มไม่ได้หรอกอธิบดีอ่ะงาเปยผิดตรงอ่ะมิ้นเล่แท้มาตูชื่อดิงาโกก้องๆมิ้นหนั่นแก่ดิงาคันแก่ดิอะกูงาเล่แท้มาตูย่อลาบีมิ้นเปยผิดบีงาเล่กูเหมี่ยวไล่ดิไดแม้มิ้นโหงาไม่ทุบออกกว่าสิ่งกูอ่ะเนี่ย
ငါလက်ထက်ကတူဟိုအဝေးကငါလွှမ်းပြလိုက်ပါလေကွာဟာကောင်းလိုက်တာနှချိုးပဲပါလေဒွေးချိုးလေးလားမသိဘူးဆရာတဲ့ကိုကိုမျိုးစေအောင်မှတ်မိလားမသိနော်အဲ့မှာကျွန်တော်အဲ့ဒီကဗျာကောင်းကြောင်းကိုအခြားဆရာတယောက်ကိုပြောပြကောင်းလိုက်တာဗျာလှလိုက်တာလန်လတ်သူကြီးကစိတ်ဓာတ်ပဲအဲ့ဆရာကြီးကကျွန်တော်ပြန်ပြောပြတယ်ခမရပါသိတယ်အဲ့ तू ကဒီလိုလိုလို့ပြီးတော့မရိုက်ဖဲနဲ့မနှံမဲနဲ့လွှမ်းပြလိုက်တဲ့ तू ကဟိုဘက်ခေါင်းပေါ်တဲ့တဲ့ချိန်ပြီးတော့နောက်တယောက်ဘိန်းဆိုမှသွားမှန်တာဒီမှာတော့လွတ်တယ်ဟိုမှာကျတော့တကယ်ဆော်ထဲရလားမကောင်းသေးဘူးအဲ့ဒါလေနော်ဒါမျိုးမဖြစ်သေးဘူးဒါတော့အဲ့တော့အိပ်ပျော်နေသူများစုခေါင်းစီအောင်မှကျွန်တော်ဆက်သွားပါမယ်ကျွန်တော်အခုပိုင်းရင်ပန်တိုက်ဆိုပြီးပါပြီလန္နတူရိယမျက်ဖြေလင်ကလည်းကျွန်တော်ပူဇော်ပြီးပါပြီပကံခစ်ကစာဇူကြီးရဲ့အဲ့ဒီအင်မတန်အနှစ်သာရနဲ့လည်းပြောရစကလုံးနေနဲ့စပတ်တော့ဤလင်္ကာကိုရွတ်ဆိုပြီးတော့ကျွန်တော်တို့မြန်မာစာပေသမိုင်းအစဉ်ဆက်ရှိခဲ့တဲ့ကျေးဇူးရှင်ယဟန်စာဇူလူစာဇူကြီးများရဲ့ကျေးဇူးတရားကိုကျွန်တော်ပူဇော်ခြင်းဖြစ်ပါတယ်เนาะအလုံးပူဇော်နေကြတာပါအလုံးကိုစားပြုပြီးတော့ပူဇော်နေတာဖြစ်ပါတယ်အိပ်ပျော်နေသူများလို့အိပ်ပျော်နေသူများလို့အကြောင်းမပြောခင်မှာမအိပ်သူအကြောင်းကျွန်တော်ပြောခြင်းမအိပ်တဲ့သူတွေလောကကြီးမှာအများကြီးအဲ့ထက်မှာတလောကလုံးမှာထိတ်ဆုံးကမအိပ်သူကတော့မြတ်စွာဘုရားပါပဲဗုဒ္ဓကိစ္စကြီး၅ပါးဆိုတာရှိပါတယ်သိကျင်သလားစာဖတ်လိုက်ပါတော့အလုပီးတရားတော့ဆိုတာအဲ့ဒါပေါ့နော်ထားတော့နေကင်းနေထားတော့ညမှာ तू ကတကောင်ရညဥပိုင်းမှာလူတွေလာလျှောက်တဲ့မေးကြတဲ့တရားဟောပေးရတယ်ဖြေပေးရတယ်တကောင်ရံကြတော့နတ်ပြမာတွေစက်ကြော်လာတိုက်တဲ့တောင်းကလာပြီးတော့မေးလျှောက်တဲ့နတ်ပြမာတွေကိုတရားဟောပေးရတယ်တကောင်ရံနောက်ပိုင်းကို तू ကသုံးပိုင်းပြန်ခွဲတယ်အချိန်ခွဲထားတယ်အဲ့ဒီပထမပိုင်းမှာဘာလို့လဲဆိုတော့တနေ့ဂင်းလုံးတညလုံးသကောင်ထီအောင်လုံးဝမေ့ဆက်ခြင်းမပြုရသေးတဲ့မြတ်စွာဘုရားခိတ္တအကျော်ချင်းနေပြအောင်ဒီဣရိယာပုတ်ကြီးမျှတော်ဆိုဂန္ဓာဂုရိတိုက်ထဲမှာဇင်းညာလျှောက်တော်မူတယ်ဇင်းညာလျှောက်ပြီးတဲ့နောက်ပိုင်းမှာခိတ္တခဏမြလဲလျောင်းတော်မူတယ်ခဏလေးတော့အိတ်တံမဟုတ်ဘူးနော်ဖလားသမပဝင်စားပြီးတော့အဲ့ဒီမှာလဲလောင်းတော်မူတယ် not sleep အဲ့ဒီချိန်မှာကျွန်တော်တို့ကကိုရီးယားကားတို့ဘောလုံးမွဲတို့ကြည်ကောင်းတဲ့ချိန်မြတ်စွာဘုရားမအိပ်ရဘူးယူလီနဲ့ပြောကြပါလိမ့်အဲ့ချိန်ကိုမရှိတာကျွန်တော်ထင်တယ်24နာရီမှာခဏနားချိန်က2နာရီလောက်ပဲရှိ22နာရီလောက်လုံးလုံးတယ်ပြီးတော့တခါအဲ့ဒီနောက်ဆုံးပိုင်းပစ္စည်းမာယာနောက်ဆုံးဒီအာယုံတက်ခံကြီးကြတော့ဘာလို့လဲဆိုတော့ထက်ဝယ်ဖွဲ့ခွေထိုင်ပြီးတော့သုတ္တဇံအစဉ်စဉ်နဲ့အဲ့ဒီမှာဇံကတိုင်းဝင်စားပြီးတော့တလောကလုံးမှာဒီနေ့ဖို့ကြွထိုက်တဲ့သူဘယ်သူရှိလဲဆိုပြီးတော့ညံတော်မှာထင်မြင်အောင်ရှုတော်မူတယ်ပြီးတော့တရားဟောတာအဲ့ချေကိုမရှိအဲ့မအိတ်တော်သူများတနည်းအားဖြင့်လူလည်းမိတ်ဘူးရုပ်လည်းမိတ်ဘူးစိတ်လည်းမိတ်ဘူးထောင်စဉ်နိုးကြနေသူများထို့ကြောင့်ဗုဒ္ဓညီမြချင်းအတိတ်ပဲဖွင့်ထားတာတခုရှိတယ်တလောကလုံးမှာဥစွာပထမနိုးထသောသူထို့နောက်အိပ်ပျော်နေသောတလောကလုံးအားထကြလောက်နိုးကြလောက်ဟုလှုပ်နှိုးပေးသောသူထို့ကြောင့်ဗုဒ္ဓဟုခေါ်သည်သိလားကျွန်တော်သိကျက်တာလေသိချစ်တာအရဟံသာဘဝဆူသောကိုဘသောဂုဏယဘုံအဝိနိကဆက်ရှိပါသောဘုံတော်နန္ဒညာတော်နန္ဒကံတော်အေးနှစ်ဖန်ထီပေါက်ပြီးဟေ့ဟာဖယားဟုထားပါတော့ဗျာနော်အဲ့ဒါကြီးပြောရင်အဲ့တော့အဲ့ဒီလိုမအိပ်တော့မြတ်စွာဘုရားရဲ့တပည့်သားတန်ခါတားတော်ယဟန်ဒီထဲမှာပြောတော့ဗုဒ္ဓကိုယ်ကလည်းသိတယ်ဆရာတော်ဦးဇော်ဒီကကြီးထားတဲ့စာလေးသွားသိတယ်မမေတို့ကဆရာတော်To know and not to do is not yet to know. သိပြီမလုတ်ချင်းဒီပင်လည်းမသိချင်းပင်ဖြစ်တော့ဤတဲ့သိတယ်ကျွန်တော်မလုတ်တာလုတ်တယ်ထားရရနော်အဲ့ဒီမြတ်စွာဘုရားလက်ထက်တော်ကအရိယာတန်ဃာတော်ကြီးများလက်ရတော်လက်ဝဲတော်ရထားတော့ဒီဘက်ကိုကျွန်တော်တောက်လျှောက်ဆွဲချလိုက်အောင်မဟာကန္တံကိုဆရာတော်ဘုရားကြီးအရှင်စကားပြီးဝန်တကိုချင်းပြီးဒီမှာစသည်အဖြစ်အခြေပြုသိဉ္ဇူများစွာယရဏဂုံကြီးကျမ်းမောင်းများစွာရေးသွားတဲ့ဆရာတော်ဘုရားကြီး1989ခုနှစ်ဒီဇင်ဘာလ29ရက်နေ့မှာပြန်လည်တော်မူတယ်။ဘာကြောင့်ကျွန်တော်အသေးလေးတောက်တိမှတ်မိလဲဆိုတော့ညံကောင်းလို့မဟုတ်ဘူး။အဲ့1989ခုနှစ်နိုဝင်ဘာလမှာကျွန်တော်လင်္ကာတိပ္ပစာအုပ်စထွက်လို့လင်္ကာတိပ္ပချက်သူ
มันมีเนี่ยไม่ชินตัวดูมัดแต่ยับปีสายยี่เลยที่นั่นไม่ได้มองอย่างอีเดียปกูเลี้ยงเลี้ยงเลยอีเดียปกูเต็มตัวสายยี่เนี่ยมัดแต่ยายยี่เลยเปลี่ยนแล้วหนอมูกันเนี่ยมูกินสัตว์ตัวเนี่ยลูที่อ๋อตัวเนี่ยจะบอกว่าตั้งเนี่ยจะว่าตั้งละปีเราไม่ปีวิ่งตัวเลยนี่กงจุกเลี้ยวเสาร์เราจะว่าเสียยี่อ่ะไอ้เสาร์เราเลี้ยงเปลี่ยนแล้วหนอมูตัวไปเปลี่ยนแล้วหนอมูแม่เย่ มาได้ไหมแค่เยอะลูที่อ๋อแต่ว่ายังห้ามยาวตุ๊กมาหาว่าปูชาปีนี่ดีเปลี่ยนแล้วหนอมูแม่เน่มันนั่นที่อ๋อซาปูชาดีซาปูชาดีปูชาบีรอบาร์ก็ส่อเอ้มันนั่นเพียงมาตีดีงามตีดีเนาะเสบีรอซาปูชาระบอกว่าเราไม่หนอมูตัวดีเลยอะไรเนี่ยนี่ลีนายกมาเปลี่ยนแล้วหนอมูเลยแกมาอีมันนี่จูซาเลยจ้ะรอกันอีมาไอ้ลูกปกุลีมีอะไรสักชิ้นเดียวจิตรุษินีดีเขมุนิเสวะ อาบ่าวินจิตุสิ่งไม่ใช่บุญยองสังเอ็มบัดนั้นเอ็มนี่เนี่ยไอ้เชิงตัวนี้อาสาตัวก็เลยช่วยจันช่วยจันช่วยได้เลยจ้ะแม่มาสั่งตัวรู้ยังงี้ก็รู้ไม่รู้ไงมั้ยสัตว์ตัวนี้ก็ช่วยได้เปรี้ยวเนี่ยนั่นเปล่าเปรี้ยวเนี่ยนั่นเปล่าอันนี้เดินรู้สายเงี้ยดูมีนมหูดูเต้านะโหเดียวเบิกมือกูจีซังไม่เอ็มนี่ช่วยจ้ะลงลาวุริยาชดจัดสานาดิบุรีสิกาดิบุรี วิมานาดิบดีวิริยาดิบดีวิมานาดิบดีทุกตับีลงดูเด็กปูเรียมเอ้ยฮู้เอดิสันคลีริปตีทอมัสเอดิสันอัตตันพัสดุติชนะปีรอมเนาะส่งไฟเนจามาตินิรุเปรุพิจารณาเลยว่าสุดว่าต้องเย็นเนี่ยต้องยามไม่เป็นเนี่ยมันหามันนี่คนเส้นหนาอีอาคันดะกาไปปีรอประตูมามาลานเนี่ยงาจีนสาจีนเลยมาไปเนี่ยสาจีนด้วยเดินหน้าสับปะมอริงบริฟัสปะ เชื่อผมขนาดถ้าเรื่องเอาไม่นอนไม่เอาไม่นอนไม่บาลูเลยบิสกิตทุกทีเนี่ยนอนดูดีนะอยู่ไปหรอบิสกิตซ่านอนดูต่อบิสกิตซ่าฮ่าคนเส้นหนาอีปีเลยปีอ๋อเด็กเขาพูดเลยเด็กบิสกิตกูมีนอนดูกูมีตั้งภาษาจีเลยเอาไม่ได้ไปพูดลาบีหรอเด็กเขาบอกงาเอาไม่มีเฮ้สูบบงสูบเลี้ยจัดตัวเอ็ดได้จัดหรอวะคนเส้นหนาอีไม่เคยเลยเนี่ยบิสกิตเนี่ยนอนดูอยู่หรอเสียนานาตีสันตัวเลยดูไม่สวยจีจังเรื่องเด็กว่าจีบ่ เสียนั้นนี่นั่นเปล่าตัวสิ่งเดียวแต่ก็ตัวเสียสุดแล้วตัวสามเวสสองอ่ะเอ็มดันยี่จีเลยไฟนอลสามเวสเอ็มดันติ้งเจ้าไทยโคชาลุไม่เอาปัญญาปัญญาบ่เลยไอ้มาเรียนสูบเบ็ดดีหรอกกงลุ้งเทวเวนบีบีกงลี่เดียวกับไปกุนนี่ปีหรอกเสียจนว่าไม่ยากเลยด้วยบาปีได้แล้วไหมเสียจนว่าสายเงาสุดว่าพี่เนี่ยเสียเทมาจนว่าบลีดิ้งพี่หรอกอันนาพี่หรอกชิ้นดีป๊อปหรอกจนว่าเสีย จนสั่งจิ้วไปเต่าเนี่ยอาไม่สั่งจิ้วก็เราไม่สั่งไว้กันเนี่ยเต่าหรือไปเพี้ยนไอ้เราจนมาพี่เราเสียใช่อากว่าตาไม่พี่ลีกว่าส่วนของเนี่ยจะคุยเรื่องชีวิตเสียจนรวยมีวาวเสียจนที่มาลีโอ้บิสกิตลิตจะชอบไปเลยเสียนอนลุลิตจะไปเล่นไปเลยเสียวันยงใจได้บิสกิตลิตจะชอบว่านอนลุลิตจะใช่ต่อไอ้ลูกสาวเนี่ยจนเนี่ยแต่ทำเนี่ยดูเอ้ยตาตาลุลุอุดเอี้ยงกูเนี่ยก็เลยใส่ยอกับพี่มิถันนะข้างซ้ายเนี่ยละงั้นเบี้ยวดีซะบิสก
စီးစီးရှောက်သွားလိုက်ငါကဖြေလိုက်ကြည်နေလေဆရာဦးသိန်းသာစိတ်တယ်စံတော်စင်းဖြစ်လာဒါနဲ့နောက်ကိုသွားပြီးတော့မှသူ့ကျိုးပေါ်နေပြန်ပြီးကြည်လိုက်တော့ဘစ်စကစ်ကတစ်ချက်ပဲပြန်တော့ဒီကောင်ဆယ်ချက်လောက်ယူလာအဲ့တစ်ချက်လှမ်းကြည့်တော့မှလာလာမောင်မင်းကြီးသားဘစ်စကစ်ပေါ်မှာဖော်မြူလာနဲ့ equation တွေအကုန်ရေးလာပြီးတော့ခြေစလက်စအခြေရဖြောက်ပြတာနွားတို့တောက်ပြီးတော့အဲ့ဒါကြီးပိုက်ထဲရောက်သွားလုံးဝဖမ်းလို့မရတော့နီလန်းသိပေးတာမဟုတ်ဘူးเนาะဆရာဆရာမများအကြောင်းသူအကြောင်းသားများအဲ့ဒါလည်းဦးသိန်းစာမမလို့နိုင်တော့ပြီးသွားပြီ drink ဆိုပြီးတော့ berry ဆောင်းဝဲကလည်းပြီးသွားဒီကောင်လည်းဖြည်ပြီးဖြည်လွားလိမ့်မယ်ပြီးတော့ဒီကောင်ဆရာနဲ့ကျွန်တော်ဘိုက်အောင်ပြောက်သွားပြီဆရာအမေဦးသိန်းစာကဘိုက်အောင်ကြိုင်ခဲ့တယ်အဲ့ကြမှာခိုးချပြီးဒီကောင်လှုပ်သွားတယ်လေချသွားဆရာဦးသိန်းစာဆက်ပြောတယ်ကိုချစ်ဟာခင်ဗျာစဉ်းစားကြည့်အောင်အဲ့ဒီကောင်လေးကအမှတ်ကောင်းကောင်းရအောင်ပါဗျာဘာလို့ဆို equation တွေ formula တွေ biscuit အချက်တိုင်းမှာရေးပြီးဒီကောင်လှုပ်သွားတာအကုန်ပြည့်ရမှာအဲ့ဒီကောင်ဘွဲရအောင်ပါ credit တောင်ရအောင်ပါတဲ့ဒီတောင်ထွက်အောင်ပါတဲ့အဲ့လိုနည်းနဲ့ဒီကောင်ဆက်ပြင်မဲ့တဲ့ MA ရအောင်ပါ MSC ရအောင်ပါတဲ့အဲ့လိုနည်းနဲ့ဒီကောင်ဆက်ပြင်မဲ့ PhD ရအောင်ပါတဲ့အဲ့လိုဒီကောင်နိုင်ငံခြားပညာရည်သွားပြီးတော့အဲ့လိုနည်းနဲ့ပဲ biscuit နဲ့နွားနှုတ်နဲ့ရပြီးတော့တိုင်းပြည်ပြန်လာတော့ဟာပညာရည်ရည်ဆိုတော့ဌာနကြီးကြီးမှာယာရုကြီးနဲ့ဒီကောင်ခအောင်ပါတဲ့အဲ့မှာဒီကောင် biscuit တွေနွားနှုတ်တွေဆက်ဝိုင်းနေအောင်ပါဟာသွားပြီးကျုပ်တို့တိုင်းပြည်ဗျာစကားအလင်းသိလို့ထည့်ပြောမိတာပါဘစ်စကစ်နဲ့နွားနှုတ်နဲ့နော်အဲ့တော့
ဒါတွေလည်းရှိပါတယ်ကောင်းပါပြီအဲ့ဒီလိုမအိတ်သူများရှိသလိုနို့တော့အိမ်မဲနဲ့မပြော့တပြော့ဖြစ်နေသူတွေလည်းရှိတယ်ကလုံးဝအဲ့ဒီလိုလောကကြီးအတွက်အလုပ်လုပ်ရင်းနဲ့မအိတ်တဲ့သူတွေရှိသလိုသူ့ဟောသူ၎င်းနေအိတ်မပြော့တဲ့သူလည်းရှိတယ်အဲ့လိုကိုမရအောင်ဘောက်ဆိုတအားစားထားတာဟုတ်ရသိစားလုံးအကြီးတော့ခြောက်ချားပြီးညကြအိတ်မပြော့တော့ကောင်းမွန်စွာမအိတ်ဆက်ရတော့အလုတ်သမားတယောက်ကြတော့ဟာကားမောင်းဟာဘာဆိုင်ဘင်းနေဟာဆိုင်ကယ်နဲ့ကယ်ရီလို့ဟာဟာကုံထားဟာပင်မနဲ့အဲ့ဒီရမ်းမြပတ်ဆံလေးနဲ့သူ့ကမြဟိုဝါလေးစားမောတယ်ခေါ်ခေါ်အိပ်ပျော်သွားတယ်ဟာရှင်းတယ်လေသူ့လိုအားနဲ့သူရတာလေးလေကောင်းစွာအိပ်ပျော်တယ်လေတချို့ကြတော့ဟာတကယ်မို့ရရင်နဲ့စပရင်ကြီးနဲ့ဘယ်နဲ့ကဘာညာနဲ့ဘာညာအိပ်မပျော်ဘူးလူလိမ့်နေတယ်ညကြတော့၆အိမ်မက်တွေမက်နေတယ်ဘာလို့ဆိုစားတာများနေတယ်ဟုတ်တယ်လေဟုတ်ကျွန်တော်အတဲ့ပြောတာပါနော်အဖြောင်ပြောတာပါဟိုတရာပေါက်လို့ဆက်ပြီးတွေးမယ်ဆိုလဲတွေးပါရပါတယ်ညာအိယာဝင်မှာတအားကြီးစားရင်အဲ့လိုမရဘူးအစာရင်ကြီးကလှုပ်လှုပ်နေရတာမျက်လွှာကကြပါမိအဲ့ချင်းပါမိဒီဥရီသဲတွေကလီဇာတွေက function တွေကလှုပ်နေတော့အဲ့လိုမရတော့အဲ့လိုအဲ့လိုမဲ့အထက်မှာထိတ်ဆုံးကပါတော့ကျွန်တော်ထင်တယ်လူသမိုင်းမှာသူ့လောက်အဲ့လိုမရပဲနဲ့နို့တဝက်အိတ်တဝက်ဖြစ်နေချိန်မှာအိမ်မက်တွေမက်တာသူ့လောက်အိမ်မက်မက်တာမရှိဘူးကောသလမင်းကြီး16ချက်ကျေးဇူးတင်တာကောသလမင်းကြီးကို32ချက်များမက်ခဲ့ဖို့ဆိုကျွန်တော်နေစရာကိုရှိမှာမဟုတ်တော့နင်းကစားညအစာတွေကမကြည်ဘိုက်တရားအောင်မြတ်စွာဘုရားသွားလျှောက်မြတ်စွာဘုရားအဲ့ဒီလိုစားရကွဒီလိုစားရကွတုတ်တန်ထဲမှာပါတယ်ကောသလမင်းကြီးကဘလို့စားလဲဆိုတော့သူကလည်းဝေါဝါကြီးတဲ့ဗျပူပူကြီးတဲ့ဒါဆရာကြီးဥပတ်ကြီးဆွဲတဲ့အဲမှာပါတယ်နော်အဲ့မှာသဘောအင်မတန်ကောင်းချာတယ်ဒါပေမဲ့ဒါလုံးဝမလာဘူးတဲ့တိုင်းပြည်သားအုပ်ချုပ်နေတာတဲ့အဲ့မှာတအားဝရောတဲ့သူ့ဘိုက်ကြီးကိုတဲ့ဒီလိုအရေကုန်ကြီးလိုလုတ်ပြီးတော့အဲ့မှာရေလောင်းလိုက်ရင်ရေမကြဘူးတဲ့ဗျအမေဘိုက်ဝန်းကြီးပတ်လေကြရင်လည်းအာရေတော့မကြဘူးတဲ့အဲ့လောက်ဝရတဲ့ကောသလမင်းကြီးတခါတည်းစာနေကစားစီစဉ်လည်းအင်မတန်မက်ရှာသဘောလည်းကောင်းမြတ်စွာဘုရားလည်းအမျိုးတော်ရင်တော့ခုနဝိတ္တူပဘာညာပြတ်နေဖြစ်လာအဲ့ဒါကိုပေါ်ပြထားတော့အဲ့မှာအိမ်မက်တွေမက်ရောအိမ်မက်မက်တယ်ဆိုတာကကျွန်တော်တို့ကအဲ့တလူလူအဲ့တလူလူကြားထဲမှာအိမ်မက်ကမက်ကြတာ dream ဆိုတာကတကယ်အိပ်ပြောရင်အိမ်မက်မက်တော့နှစ်ချိုက်ဆိုတာအိပ်ပြောတဲ့ sound sleep ပါဘာအိမ်မက်မက်တော့တရေပဲမနဲ့ကြတော့လမ်းဆန်းဆိုတာ note ထားအဲ့လိုအိမ်မက်မက်တယ်ဆိုတာကအတော်ပင်မနဲ့အာကုန်ကောသလမင်းအိမ်မက်မက်ကျွန်တော်ဒီမှာမှတ်ထားတာရှိ16ချက်တည်းကကျွန်တော်တိတ်မပြောတော့ပါဘူးတစ်ခုပဲပြောပါနှစ်ခုလောက်ပဲနော်မဲလိုက်တဲ့အိမ်မက်ကအိုးလေးတွေအိုးလေးတွေထားတယ်ဗျအဲ့ဒီအိုးလေးတွေက6ကပြီးတော့ကွဲမတက်ရေဆိုတာတစ်စက်မှမရှိဘေးမှာအိုးကြီးတွေရှိတယ်စီအိုးကြီးတွေအဲ့ဒီအိုးကြီးတွေကရေတွေကရှမ်းနေအဲ့ဒီရေတွေရှမ်းတဲ့အိုးကြီးဝယ်လူတွေကလာလာပြီးရေလောင်းထည့်ဟိုဘာမှမရှိတဲ့အိုးလေးတွေကဘာဘယ်သူမှရေလောင်းမှမသိဘယ်သူမှလည်းမလောင်းကြောက်ရေရှမ်းနေတဲ့အိုးကြီးတွေကိုပဲဆွတ်ဆွတ်ပြီးလောင်းနေကြတယ်ကောသလမင်းကြီးကအဲ့ဒါတွေမဲ့တော့လန့်ပြီးတော့ဖះကိုမေးရောစက်ထရာလေးရှိနားထောင်ကြည့်ပါဇာယဥဒုခရဲ့ဒုက္ခမှဆုစာအုပ်ထဲမှာလည်းပါပါတယ်ဥောဘာသာပြီးဝန်သားရဲ့သူတေသနာသေုပ်ပြအဘိဓာန်နဲ့လည်းပါပါတယ်ကျွန်တော်ရေးထားတဲ့တန်ပေါင်းမဟုတ်ပါဘူးစာအုပ်ထည့်ရပါစာပြီးစည်းစည်းခွင့်ပြုထားတာရှိပါတယ်ဒုက္ခမှဆုအိုးငယ်ချင်းနီအိုးကြီးရေလျံအိုးကြီးကိုပဲရေဆွဲလောင်းမြန်ဒါအမေမြတ်စွာဘုရားဖြေတော်မူတာလေးကိုလှုပ်ထားတယ်စင်ရသူများဝတ်စာမကြံအခွန်အတွက်နှိပ်စက်ငွေတောင်းခံကောသလအိမ်မက်ဒီတိုင်းဖြစ်မဟေးတဲ့လောကကြီးမှာတဲ့နောက်တစ်ခါရှိသေးတယ်ဗျတကယ်အိမ်မကြီးလည်းကြောက်เสียကြီးရမြင်းကြီးတကောင်ရှိတယ်လေဆံမှုရလှအုံးကိုရောင်ကြီးဟာဦးစင်းပုတ်ဒီပါရင်းနဲ့တကယ်ကိုအသွေးရောင်လှတယ်ဒေါင်လဲကောင်းခွာလဲကောင်းခြေတော့လဲလှတယ်မြင်းကြီးဒါပေမဲ့ဖြစ်ပုံအဲ့ဒီမြင်းကြီးကလေဘင်းကနေနှစ်ခုခွဲထွက်သွားတယ်ကောင်းကနှစ်ခုဖြစ်နှုတ်သီးနှစ်ခုဖြစ်ဗဇက်နှစ်ခုဖြစ်အဲ့ဒီအဲ့ဒီဗဇက်နှစ်ခုကဒီဗဇက်ကလည်းစားတယ်စားစားဟာတရားစားစားအဲ့ဒီဆိုရင်လူတွေကလာလာကြွေးကြွေးတယ်ကလည်းအကုန်စားဗဇက်နှစ်ခုတော့စားပြီးတော့မင်းကြီးကဘကြီးကဖောင်းဖောင်းပြီးတော့ဟာကြောက်เสียကြီးကအိမ်မကြီးကအဲ့ခေါ်သလားမင်းကြီးအဲ့ဒါကြီးမက်ပြီးတော့ကြောက်လို့မြတ်စွာဘုရားသွားလျှောက်ပြန်ရောဗျနားထောင်ကြည့်ပါကတွင်နှစ်ခွမြင်းလှအရာစားကြွေးကြွေးသမျှမဝနိုင်ပါမြတ်စွာဘုရားအဖြစ်မူမမင်းဆူလက်ထိုးသူရှာ
နှစ်ဖက်စာတရားစီရင်မှာမမဆန်းပြောသလိုမိုးကောင်းခင်မော်ကြည့်ဖို့တဲ့ငုံနေရတာကများတဲ့ခါကြတော့အဲ့ဒီလိုလက်စားပြီးတော့အဲ့လိုဟာလာဖြစ်ချင်းလဲဖြစ်နေဦးမှာပေါ့လေဒါပေမဲ့နဲတော့အောင်လုပ်လုပ်နိုင်မှမဆိုးလာပါဘူးနော်ကြားဦးပါလေဥရရဲ့အပေါ်မှာဘယ်သူမှမရှိဘူး No man is above the law အားလုံးကဥရအောင်မှာပဲရှိရကာတွန်းအထူးကနောက်ထားတယ်မနေ့ကပဲတွေ့လိုက် White seller 70 seller ဒီ line နဲ့လားမသိဘူးဥရရဲ့အပေါ်မှာဘယ်သူမှမရှိရဘူးကွာနောက်မှာတော့ရှိတယ်ကွာကြောတော့နောက်ခံပြုတ်ပေးထားလားနော်ဒါမျိုးလည်းရှိမှာပေါ့ရမတတ်နိုင်ဘူးသာပါတော့ဗျာအဲ့တော့အဲ့ဒီလိုမအိတ်သူတကယ်အစ်စ်မအိတ်သူရှိသလိုကိုယ့်ဘာကိုမအိတ်နိုင်တဲ့သူတွေရှိသလိုအိတ်ပျော်နေသူများလည်းရှိတယ်ဗျဘယ်လိုနည်းနဲ့အိတ်ပျော်နေသူတွေလဲဆိုတော့ဌိနမိတ်တာအားကြီးလို့အိတ်ပျော်နေသူတွေနိုးရမှမသိလို့အိတ်ပျော်နေသူတွေနိုးကြခြင်းဆိုတာကိုမသိလို့အိတ်ပျော်နေသူတွေတချို့ကြတော့ကံစိုးမိုးမောင်ကြစွာတချို့မဟုတ်ပါဘူးအများစုကြီးပါတန်မောင်များစွာသောသူတွေဟာမျက်စိပိတ်နားပိတ်ပြီးတော့မအိတ်မနေရဇွတ်အိတ်ခိုင်းလို့အိတ်ခဲရတဲ့ကာလတွေလည်းများပါဘူးညာအိတ်အိတ်အိတ်သမိုင်းလည်းမသိနဲ့ဖြတ်အိတ်ကွာဟာကျွန်တော်မအိတ်ချင်အောင်ဆောင်ရရတယ်အိတ်ခဲရတယ်မျက်စိလေးနေနေပွင့်လာတယ်ပွင့်လာလားဟာ68နှစ်ဟာဥရသူလွတ်လာပြီနော်မဆိုရင်တိုက်ပြစ်ဆရာတော်လေးခင်းနေသူ့စီမှာဟောပြောပဲလုပ်တယ်ဆရာဖေမင်းနဲ့ကျွန်တော်နဲ့ဘုံကြောင်နဲ့လုပ်ပြီးတော့မစိုးရင်တက်တက်မှလုပ်ပြီးတော့ projector ကြီးတွေထောင်ထားတယ်ဟာဒကာကြီးဘာမှဒကာချစ်ဘာမှအားမလာနဲ့မစိုးရင်လည်းမစိုးရင်တက်တက်ထဲမှာဘာမှဖြစ်စရာဟောဦးစင်းကလည်းတက်အပြင်ရောက်တော့ဖြစ်မှာပေါ့ဖေရလို့ကျွန်တော်တို့ဘာမှဖြစ်လဲဘူးဥရသူမကြခင်48နေလား68နေလားအခုတော့ပြန်ရောက်နေပါပြီတဲ့ကျမ်းမကြီးကောင်းတယ်လို့ရင်းကြားပါတယ်ဖုန်းဆက်တယ်မရသေးဘူးအဲ့တော့အဲ့လိုအကြောင်းကြောင်းအိပ်ပျော်နေသူတွေရှိတယ်အဲ့ထဲမှာမှဒီလိုဘာမှညံဘာမသိအိတ်နေတာပဲကောင်းပါတယ်ကွာဆိုပြီးတော့အိတ်ပြီးတော့တင်းနိုးလာပြီးတော့ကြည့်လိုက်တယ်လောကကြီးဟာလောကကြီးတင်းနိုးတော့အကြံပေါ်ဟုတ်ပြီဟဲ့ပေါ်တော့အကြံပြန်အိတ်ရပြန်အိတ်တဲ့သူလည်းရှိတယ်အဲ့ဒီလိုအိတ်ပျော်နေကောင်းအိတ်ပျော်နေမဲ့ပုံကူများအတွက်ရင်ညွှန်းပြီးတော့ကျွန်တော်ကိုယ်တိုင်ဒီပင်လင်းအကြောင်းကြောင်းရောက်အိတ်ပျော်သွားတယ်ဆိုရင်ကျွန်တော်ကိုယ်ကျွန်တော်လည်းပြန်နှိုးလျက်ပါအခုကျွန်တော်တဆင့်ပြန်ကြရတာနော်ဒါမှရင်တော့နော်နော်ကြီးများကျွန်တော်ခွင့်လွှတ်ကြပါအေးမီပါနဲ့တတိရှိလုံးလို့ပြောနာမဟုတ်ပါဘူးမကြောက်တာလုံးလို့ပြောနေတာပါခင်ဗျတွတ်တော်ထဲမှာတဲ့ပြန်ကြားရတော့ဟုတ်မို့ကျွန်တော်မသိဘူးနော်တွတ်တော်ထဲမှာတဲ့ဒီနေခင်းနေလဲစားစပြီးတော့တွတ်တော်ကြီးပြန်စတဲ့အချိန်မှာကိုယ်စလေအတော်များများကအိတ်နေကြတယ်အစီရစ်ပြီးအိတ်ငိုက်နေကြတယ်အကယ်၍အဲ့လိုပုဂ္ဂိုလ်ကြီးများနော်နော်ကြီးများအမတော်ကြီးများပါခဲ့သည်ရှိသောကျွန်တော်ခေါင်းစဉ်ဟာထိုပုဂ္ဂိုလ်ကြီးများကိုလည်းရင်ညွှန်းပါတယ်အိပ်ပျော်နေသူများတွေဤသူလူတို့ကယုံကြည်စွာနဲ့ပေးလိုက်တဲ့မဲဆန္ဒအဲ့ဒီမဲတွေနဲ့အဲ့ထဲမှာအလုံးလုံးနေကြတဲ့ချစ်စွာသောနောင်တော်ကြီးများအမတော်ကြီးများကျေးဇူးပြုပြီးမအိပ်ကြပါနဲ့ဗျာနင်းနေငိုက်ချင်ငိုက်ပါရပါတယ်ဒါပေမဲ့အသိဉာဏ်နဲ့ကိုကျင်တရားတော့မအိပ်ကြပါနဲ့ဗျာမအိပ်ကြဘူးလို့မငိုက်ကြဘူးလို့ကျွန်တော်ယုံကြည်ပါရစေဗျာယုံကြည်ပါတယ်ဗျာယုံကြည်ပါတယ်ဗျာအတန်ပြော့တယ်ယုံကြည်တဲ့အတိုင်းညပြော့ယုံကြည်ပါれဗျာလို့ကျွန်တော်ပြောခြင်းတယ်ပြောခွင့်ကျွန်တော်ရပါစေကောင်းပြီအဲ့ဒီလိုအိပ်ပျော်နေသူများနိုးလာပြီဆိုတော့ဗျာကောင်းပြီနိုးလာပြီမျက်စိတွေပွင့်လာပြီမိုးလေသာခိုက်တည်ယူပြီးတော့ကျွန်တော်တို့အသိဉာဏ်မျက်စိတွေစာရိတ္တမျက်စိတွေပွင့်လာပြီဟုတ်ပြီဟဲ့ဘာလို့မလဲပွင့်လာပြီနိုးထလာပြီအာခေါင်းပေါင်းကနိုးထလာပြီဘာလို့မလဲဟဲ့ဟာငါငါတမ်းပေးရငါဆွေမျိုးငါခင်မရဲ့တငယ်ချင်းငါတပည့်ရဲ့တငယ်ချင်းဟာလာဟေးလာဟေးနိုးလာပြီတော့မှအဲ့လိုလုပ်ရင်လည်းသွားပြီဗျအတ္တကြီးသွားပြီနိုးပြီမဲ့လေနိုးလာတဲ့အသည့်ကိုအများအတွက်အခုကအများအတွက်လုပ်လူငယ်လေးတွေဇာတိတန်ဖြစ်သေးလူကြီးတွေလုပ်ပြီတဲ့ကျွန်တော်သိကြည့်နူးတာပဲဒီမှာရှိတဲ့လူကြီးလူငယ်လူလာအကုန်လုံးက generation ချိတ်မိသွားပြီတန်ဃာတော်များကျောင်းဆရာဆရာမများသမီးတို့ကွာပြောနေကြည့်နေမချမ်းဘူးလားဇွတ်သိတခါလေးအလှောက်ဦးစားမပေးနဲ့ကျမ်းမာရေးဦးစားပေးဟာအလွန်တယ်တော်လေးလှုပ်ထားရတယ်နော်ဘာဖြစ်လဲပြီးတော့မှကျင်ညာတော့မှအဲ့ဒါကြီးလှလိုက်ပြီးပြောလိုက်တော့လှလာပေါ့ပါလိမ့်မြင်တာပေါ့နော်ညီမကလည်းတုံခိုက်လာပဲညီဒီချင်းဒါဆောင်ချလို့မလုံတော့ဘူး
你没在出门路买钱要不？中间的戏没听毛，少那戏毛不呢？下哈下哈就是哈，那就是哈比了。因为那家比了，有一面戏，带着来。我如果嘛比喂，没把人我乖，不往上路，对往你没也没。亲属也是一包的，轮来多少个包边喏？哎，你罗啊啊啊啊啊啊的面来比了，阿达阿达阿达的面来耶，不然阿面黑达就我们创业分的，嘿，阿瓜牛肉牛肉比牛肉的包嘛，牛肉木包嘛，一个三十块的阿包比那肉没熟人了，多比老个呀！哎，你起码把皮多奶奶说了，阿面罗阿姐的看见了。都嘛来我，我嘛来我，都嘛来我是这里，我嘛来我是这里。哎，你我人我人改变了，吵架不算了，我没变变了，老个爷都被干住了，等等那个老干住了，干都嘛的塞麻烦。哎，你罗我阿姐罗可把他们骂哟，你骂他们骂吧，都快要开的，那个家里面说洗碗，我黑子拉瓜，我瓜，阿里阿苗那瓜，你罗伢子来你不着。阿那些你黑拉皮拉的瓜，插瓜就得敲蛋，多少米个把一数百多米，没说了你瓜，哈多少米，不都瓜，哪里面了？亚洲、阿那、公、阿苗、比西嘛、比伢，哎那里满的这边面了，多少米个把一数百多米，把皮多了是了，都哈在哪些搞呢？经常皮多了，都面，那个喏，噶啦，所以噶阿那外面了，少差的掏你嘛，掏价多了，哦。阿妈是嘛呗，看那看那表面的，都在一边嘛，都是毛粗嘛呗，喏。但那地块被晒晒多了，哎，他妈，爹妈母也是母的家的，进哪里去的，逃哪里？用以前的那个人的家的，进哪里去的？都跑都用几笔了，漏笔了，把漏米妈妈地漏收笔了，表的进哪里去的？对吧嘞？省内，交很省内的麻烦。你咋玩的，妈妈桑？阿么家玩不，妈妈桑？哎，路长啊，清淡变绿的，变绿的。这一段在在的讲，那个是变绿的，开业技术变绿的，比方说呢，六来一年、八年、年年，还六倍的六黑。过完了，我阿达的级别了，上妈妈的草莓的桃奶嘛，过完我变价的桃子进来了，得得，别的妈妈都着。哎，那呢不得比着，杨根哥哥里出来，再下一第一下一钓竿里比着，一台心里都洗白。哎，那我出来的话，我过来的陪他们，对下来的亲戚吧，哪场举报？阿达进来，见到的亲友被路电影来说了，为什么那么拉着我呀？MRT4 了，没轮到我呀！阿达今天输赢过，都是比较没拉路，成路拉没对，输赢过没轮到我呀？喏，轮的呢都钱嘛。今年你比如 MRT4 3 2 5 6 7，是该呢？喏，是该票，是该你。呵呵呵，正好招数话嘞，大力准备吧呀！喏，家里怎么样行？在沈阳不管怎么样行，准备吧，最高的钱嘛。杨英哥哥的意思，比如欧格拉的破呀，输多嘞，啊，破来输多嘞。阿达金呐，今朝不能老比的先压来说着，今朝如你在兰陵嘛，你在里兰胡朝庙呢，麦林林地边着，麦麦面都是你点出来边着，一不当高呢，棉麻的青牛输多嘞，喏，都也，这几家啊，你今年呢，在木王江边着不过的要死，当啥来着？今朝不要那多啊 ，professional， 哎，老的，小的都爸嘛，哎嘛今朝出来的，哈哈，这上对边米。阿边那个朋友，没看那是刚来的呀，都亲的。哎嘛，家里的难吃个嘞，哈，刚来的都亲，见到家的没多少。哎嘛，这看来身边了不是俺家的，也是有看那些，阿婆他们看了，见到弄这么的，都这样嘛，我立马说，看那些看不着，都俺家可老不着，是啊。见到爱情的特别了，手表不着是啊。这边要说，哎，叫那好多我都说了，差的很。
မရသေးဘူးနောက်တစ်ပတ်နေတော့ပြန်လာနောက်ထပ်တစ်ထောင်ကြော့ပြီးတော့ဆရာအဲ့ဒါကျွန်တော်ဆူပြပါဆရာရပါတယ်ဗျာဟာသူလည်းပြောတာပေါ့ဗျာအဲ့လိုနီးနေကျွန်တော်အဲ့ဒီပုံကိုစီကမျက်မမြင်မက်ဒလင်ကြည့်ပြီးတော့လမ်းထဲမှာဆူတဲ့ပုံကိုစီကနေပြီးတော့ကျွန်တော်အဲ့ချင်းလေးတက်ပြီးတော့ဒီစင်ရလိုက်တာကျွန်တော်ဆရာသူရေဒီယိုလည်းမလာအောင်အတန်သွင်းဆိုင်လေးမှာလည်းပြန်ရှာတော့မတွေ့တော့အဲ့ဒီနာမည်လည်းမသိလိုက်တော့သူ့ကိုလေးစားတော့အဖြစ်သူ့ရဲ့ကျေးဇူးတရားကျွန်တော်သိပါတယ်အဲ့ဒါကျွန်တော်ဆူပြအတ္တချင်းသားငါမဟုတ်တဲ့ငါရုပ်တွေနဲ့ငါလုံနေကြပြီငါမမှန်နဲ့ငါမများဖုံးပိတ်မောင်ကနေငါနဲ့ငါရာနိုင်ရာတူကင်းကျင်နာခြင်းတွေညာတာခြင်းတွေစာနာခြင်းတွေလူနှလုံးသားမှကင်းဝေးနေပြန်ပါသည်လေငါမဟုတ်တဲ့ငါရုပ်တွေနဲ့ငါလုံနေတဲ့အခါကျတော့ငါမမှန်နဲ့ငါမှန်နေဟာကောင်းလိုက်တာဗျာအဲ့ချာမှာဘာဖြစ်သွားလဲကျွန်တော်တို့မှာပဂရိရေကပါလာတဲ့ဗျမစူတရားမေတ္တာကရုဏာမုဒိတာဥပေက္ခာဆိုရယ်အဲ့ဒီကျင်နာခြင်းညှာတာခြင်းစာနာခြင်း sympathy တွေ heart felt feeling တွေပျောက်ကွယ်သွားပြီးတော့ဘာဖြစ်ကုန်လဲဆိုတော့လူနှလုံးသားကကင်းဝေးသွားပြီဒုတိယပိုက်ငါအင်းငါရာငါကဘာငါဆောက်ငါတယောက်သေးတယ်လीဟာကြည့်ဦးလို့ကြီးငါကွငါအင်းငါဆောက်မယ်ကွရွှေပြားတွေခင်းထားမယ်ကွရွှေနဲ့ကြမ်းခင်းမယ်ကွအမိုးကိုပလက်တီနမ်နဲ့လုပ်မယ်ကွမျက်နှာချက်ကိုငါစိန်နေနဲ့ဆင်ထားမယ်ကွဟာဘယ်နေရာတော့ဘာတွေလုပ်မယ်ကွာနီလာတွေနဲ့ဗရမရတွေနဲ့ဟာဘာဖြစ်တယ်ကွာဟာငါမရဆင်းမယ်ကွာငါသမီးစိန်နေနဲ့လက်ဖွဲ့မယ်ကွာမင်းတို့ကဘာညာပေါ့ဗျာနော်ချူညူကြီးဟာငါကဘာငါဆောက်မယ်ငါတယောက်တည်းမနေဘူးနော်ငါအင်းငါရငါကဘာငါဆောက်ငါတယောက်သေးတာနေငါတယောက်တည်းမနေရှာပါဘူးအတ္တသိမကြည့်ပါဘူးပါတယ်ငါသားငါမရမကြံဘူးသားနဲ့မရတော့ခေါ်ထားသေးတယ်မကလေးဦးဟိုဘက်မှာတိုက်တိုက်တိုက်ဆောက်ပြီးတော့ငါဆွေငါမျိုးဟာငါအကျိုးတရားဟာ90တောင်မကအောင်ငါအကျိုးတရားငါကဘာငါဆောက်ငါတယောက်သေးကောင်းရင်သားရင်လေနောက်ဆုံးပိုက်ဘဝတနာလွန်ခဲ့နုံနေနေမယ်လေကိလေသာလွန်ကြောက်ရကောင်းလိုက်တာဘဝတနာလွန်ခဲ့နုံနေနေမယ်လေမမြတ်တာချင်းတရားကြောင့်လေအတ္တအချင်းသာဖြစ်မယ်မသွေအတ္တချင်းသာလူနဲ့ပဝန်းချင်းလူနဲ့ပဝန်းချင်းအသွင်ကြောင့်ရပေါင်းဆက်မိခိုးနေလူဟာပေါင်းနေတဲ့နေရာတဲ့အတ္တပြတ်ရှိတယ်အများတကာရဲ့အကျိုးတဏှာညာငယ်မျိုးအလအဆတ်တရားသိပိုးရပါစေအတ္တချင်းသာကောင်းလိုက်တဲ့တချင်းနိုးတော့နိုးလာပြီကိုယ့်အတွက်ကိုလုံးမယ်ဆိုရင်တော့ go to hell တသက်မလွတ်မဟာဝီစီသွားပြီတော့လူငယ်များစာရိတ္တမြင့်တင်တဲ့ကိစ္စမှာသူများအတွက်ကိုအနေနဲ့ထပ်ပြီးစဉ်းစားပေးပါကြားဘူးပါလိမ့်မယ်မဆန်ကျွန်တော်17နှစ်ရက်တက်တာနော်ဟုတ်လားငါမလေးကျွန်တော်လည်းချမ်းလာပဲချမ်းချမ်းလာချမ်းလာပဲကြောက်ရလေကိုဖေမြင့်ဘာသာပြန်တဲ့ chicken soup အဲ့ဒါမှလည်းပါပါတယ်နော်ငရဲနဲ့နတ်ပြည်ကိုလူတယောက်ကအရှင်လက်လက်တိတ်ရောက်ဖူးကျင်တယ်တိတ်တောင်းတတဲ့ခါကျတော့မနေနဲ့တော့တကိုးကြီးတဲ့သူ့ရဲ့ကိုဆောင်တက်ကနေပြီးတော့ကျွန်တော်ငရဲရောက်ဖူးကျင်တယ်နတ်ပြည်ရောက်ဖူးကျင်တယ်ငရဲဆိုတာပါလဲနတ်ပြည်ဆိုတာပါလဲဒီဘဝနဲ့ရောက်ဖူးကျင်တယ်ကဲမင်းဆန္ဒပြရစေမယ်လာခဲ့ကွာဆိုဝုန်းလက်ကင်တော့ပျောက်သွားမိလိုလုံးခန်းကြီးတခါနဲ့ဟောကြီးရမှာစိတ်ရုံလို့ခန်းကြီးပေါ့ဗျာအထယ်ချုပ်စိတ်ရုံလို့ပေါ့ဗျာလူတွေအများကြီးပဲအလဲကောင်းမှစွပြုတ်အုပ်ကြီးတို့တည်ထားတယ်တောင်းဆိုချက်ပေးလိုက်တယ်စွပြုတ်သွားဖို့အချိန်ရောက်ပြီထွက်လာကြတယ်တန်းစီပြီးတော့လူတွေပိန်ချုံပြီးတော့မွဲကတ်ချောက်ကတ်ပြီးတော့ပချောင်းနေအောင်လေးကြာပြီးတော့နော်ထွက်လာကြတယ်တုံချီတုံချီနဲ့ကျွန်တော်ဘယ်ရောက်ငရဲငရဲမင်းမင်းကငရဲကိုအရင်ပြဟုတ်ပြီဒီတော့ဘာကြောင့်မင်းကြည့်နေပါတောင်းချက်ပေးလိုက်တယ်နိုင်ရမှာချိတ်ထားတဲ့ဇွန်းနေရှိရဇွန်းကြီးတွေအရှည်ကြီးတွေအမီးတွေအရှည်ကြီးတွေတောင်းတော့တစ်ချက်အဲ့ဒီဇွန်းကြီးတွေကိုဖြုတ်ပြီးတော့ခွနာက၆ကတ်ပြီးတော့လူသေးအလားကြည့်မကောင်းတော့တဲ့ကမထမ်းရုပ်ပေါက်နေတဲ့ကောင်တွေကတောင်းချက်ပေးတော့စွပြုတ်အိုးတဲ့ကိုအဲ့ဒီဇွန်းကြီးတွေနဲ့ခတ်ပြီးတော့တောက်တယ်တောက်လို့မရဘူးဇွန်းကြီးတွေအရှည်ကြီးဖြစ်တယ်တောက်ကြတယ်ဘယ်လိုဒီဟာကြီးကသူများထိုးပြီးတဖတ်မှာတ
တိတ်ဆက်မှသူတို့ပါစားတဲ့မဝင်အချိန်သာရှိသွားတယ်ပါစားတဲ့တဆက်မှမဝင်လိုက်တောက်ကြတဲ့လူရဲ့ခတ်ပြီးတော့ဟာဟိုထိုးဒီထိုးနဲ့လူရဲ့ခတ်တော့တောင်းပြီးသွားတယ်တဆက်မှလည်းမတော့လိုက်အောင်ပြန်ထွက်သွားတယ်ဒီတိုင်းကြီးကမ္မထာယုတ်ကြီးတယ်အဲ့ဒါငရဲกว่าအော်ဟုတ်ပြီအော်ငရဲဆိုတာဒါဝလားဒဝန်ပေါက်သေးကျွန်တော်လက်ပြီးပြောင်းမြလာခဲ့အပြင်ထွက်သွားလက်ကင်တော့ဝုန်းရောက်သွားပြီအဲ့ဒီတိုင်းပဲအခင်းကြီးကအလဲကောင်မှာစွပြုတ်အိုးကြီးနဲ့ပဲနိုင်ရမှာလဲဇွန်းနေချိတ်ထားတာပဲအဲ့ဒီတိုင်းမှာဇွန်းနေအမီးရှည်ကြီးတွေနဲ့ပဲတောင်းထွက်လာကြတယ်ဟာအသားကြီးတွေစူပြေပြီးတော့ဝဝဖြူဖြူပြည့်မြင့်တင်းနဲ့မျက်လုံးတွေလည်းကြည်လင်ပြီးတော့အပြုံးမြင့်တာနဲ့ထွက်လာပြီးတော့တောင်းဇွန်းနေဖြုတ်လိုက်ကြတယ်တောင်းစွပြုတ်အိုးတွေကိုဇွန်းနှက်လိုက်ခတ်လိုက်နှက်လိုက်ပြီးတော့ဘာလုပ်လဲမျက်နှာချင်းတဲ့လူကိုတိုက်လိုက်ဟိုလူကပို့ပြန်တိုက်တယ်ဟိုလူကသူ့တိုက်တယ်သူကသူ့တိုက်တယ်သူကသူ့တိုက်တယ်မိညာလူခက်ခက်ပြီးတိုက်တယ်ကိုမတော့ဘူးကိုဟောကိုတော့ဖို့ကြိုးစားနေလူတွေကငရဲသူများတိုက်တဲ့သူတွေကသူကလည်းကိုတိုက်သူကလည်းကိုတိုက်ကိုလည်းသူ့တိုက်ဟာအဲ့မှာတောင်းပြန်ချိတ်ပြီးတော့ပြုံးမှုရှင်ရှင်နဲ့ပြောင်းသွားအဲ့ဒါနတ်ပြီကွာမှတ်ထားကျွန်တော်သဘောပေါက်ပြီဒါပဲကျွန်တော်အဖြေထုတ်ဆရာမလို့တော့နော်တို့ကြောင့်အိပ်ပျော်နေသူများဆိုအကြောင်းကြောင်းကြောင့်အိပ်ပျော်နေသူများရှိရင်လို့ထားကြပါပုံမြင်လေးတစ်ခုလေးကျွန်တော်သတိရအောင်ပြောပါဦးမယ်အဲ့လိုပဲအတော်မတတ်နိုင်ဘူးဇောရဟကနော်ကျုံတော့ကျုံငယ်လေးမလို့ပါဗျာဒီမှာလဲငွေကြေးပုံကြခန်းနော်အခုလိုဟလာချမ်းချမ်းစည်းစည်းမှာနှွေထွေသောအသင်လုံးများနဲ့ဒါတင်စားပြောတာပါလက်တရားအေးနေပါပြီ။နံငောင်းလေးရှိတယ်ကကျွန်တော်ဖတ်ဘူးတယ်။အဲ့ဒါကျွန်တော်ပုံမြင်ဖို့ကို voice လား 7 distance မှာလားဇီယာတော်ရေးထားတဲ့ဟာလေးသိသဘောကြောင့်ကျွန်တော်မှတ်ထားတယ်။ဟောပြောမှာ၄၅ရှိပြီကျွန်တော်ထည့်တယ်ပြီကိုကပြောတယ်။နံငောင်းလေးတကောင်ရှိတယ်။နံငောင်းတော့ဗဂရီအဖြစ်သဘောပဲ၅ပေသူကခုံနိုင်တယ်။၅ပေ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 ဟာနံငောင်းကငါးပေခုံတယ်သူ့ဘသူငါးပေခုံတယ်โอเคဒါမဲ့လူတယောက်အဲ့ဒီနံငောင်းကိုဖမ်းပြီးတော့ဖန်ဝဲနဲ့အုပ်ထားလိုက်ကွဆိုပြီးတော့နံငောင်းကသူ့ကိုဖန်ဝဲနဲ့အုပ်ထားမှမသိဘူးဖန်ဝဲဆိုတော့ဖောက်မြင်တယ်တော့အပြင်မဲ့လို့ထင်ပြီးတော့ခုံကြည့်တော့ဖန်ဝဲဟွာနဲ့ဒိန်းဆိုတက်ပြီးပြန်ကြဘလို့ဖြစ်တာလဲပြန်ခုံဒိန်းဆိုတက်ပြီးပြန်ကြဒိန်းနှစ်ရက်သုံးရက်အဲ့လိုလိုဒီကထုံပြန်ကြပြန်ကြနံငောင်းတဖြည်းဖြည်းနဲ့ယုံကြည်မှုနည်းသွားဟိုလူကဖန်ဝဲကိုဖွင့်ပြီးတော့လှုပ်ပေးတယ်။ဖန်ဝဲလှုပ်ပေးနှံကောင်ဆက်ခုံတာငါးပြီမြောက်တော့ကွတ်တာကွတ်တာနဲ့ခုနအတိုင်းပဲဆက်ခုံ။သူ့ကိုယ်သူယုံကြည်မှုပြက်ပြဲသွားတာ။ငါးဒီရခင်ကငါးပြီခုံနိုင်ခဲ့ပါလားဆိုတဲ့ယုံကြည်မှုလုံးဝပြက်ပြဲပြီးတော့အဲ့ဒီအကြောက်တရားကြီးနဲ့နှံကောင်ဟာကွတ်တာကွတ်တာနဲ့လေးလက်မှတော့ပဲခုံခုံသွားတော့တယ်။ကျွန်တော်တွေနှံကောင်ဖြစ်ခဲ့တယ်။ကျွန်တော်တို့ငါးပြီခုံနိုင်တဲ့နှံကောင်တွေပါ။တကယ်ခုံလား service 5ပြီခုံနေတဲ့သူတွေပါဖန်ခွဲမရှိတော့ပါဘူးတိတ်ကြီးကျတဲ့အုံဆောင်ကြီးရှိနေအောင်ပြောတာဟုတ်လေမရှိတော့ဘူးကျွန်တော်ထင်ပါတယ်ဆက်ပြီးတော့ကျွန်တော်ခုံကြပါစို့အိပ်ပျော်နေသူများမဟုတ်တော့ပါဘူးညာလို့ကြပါပြီဗျလို့ထားပါပြီမိုးလေတာကైပေကြပါပြီအဲ့တော့ကျွန်တော်ရေးထားတဲ့ကဗျာလေးတစ်ပုဒ်ရွတ်ပြီးတော့ကျွန်တော်ဒီကုန်းချိုးပြစီအဲ့ဒီကဗျာကကျွန်တော်ကဗျာဆရာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ကဗျာသိချစ်တာကြရသိချစ်လို့မန္တလေးမှာတော့ဆယ်တန်းကျောင်းသားဘဝတော့ထားခဲ့တဲ့ရီးစားသူစီစာရေးတိုင်းစာရေးတိုင်းကြပြားကြီးကူကူထက်ထက်ပြီးတော့ရေးလုံးအကြည့်လို့ရှင်ကကျုပ်စီရေးရင်လို့ရေးရင်လားမဟုတ်ကြပြားကြီးကူရင်လို့ရေးရင်လားပဲဆိုကျွန်တော်ကိုစွန့်ပစ်သွားတဲ့ကောင်မသနာပါလေနော်ကျွန်တော်ရီးစားထားမိတာကြပြားအဲ့လောက်ဖြစ်ပါလေပြီးခဲ့တဲ့ရှစ်လပိုင်းကရာဗင်ဒရနတ်တကူဘင်္ဂါလီစာဆိုတော်ကြီးနိုဘယ်ဆုရနိုဘယ်ဆုရ150ဂုံပြုတ်တဲ့စာဆောင်လေးထွက်တယ်အဲ့ထဲမှာစာဆောင်တစ်ခုမှာဆာဇော်ကြီးဘာသာပြန်ပေးခဲ့တဲ့တကူရဲ့စာညွတ်ကဗျာလေးပါတယ်အဲ့ဒီဟာဖတ်ပြီးကျွန်တော်မနေနိုင်မဆိုင်နိုင်ကဗျာရေးပြစ်ဘင်္ဂါလီစာဆိုတော်ကြီးတကူကတော့သူချစ်တဲ့တိုင်းပြည်ကိုအိုဖခင်ဆိုအိန္ဒိယသူ့တိုင်းပြည်ကြီးရောက်စေခြင်းတဲ့နေရာဖြစ်စေခြင်းတဲ့အရာသူ့ရဲ့အိန္ဒိယလူမျိုးတွေဖြစ်စေခြင်းတဲ့အဲ့ဒီဆန္ဒတွေကိုရေးပြီးထားခဲ့တယ်အဲ့ဒီအရာဒီသမှာငါတို့တိုက်ပြီးရငါတို့တိုက်ပြီးရ
ညှော့ခေါ်ပြီးတော့ရေးထားတယ်ကျွန်တော်လည်းအဲ့ဒါလေးဖတ်ပြီးတော့ရေးချင်တာနဲ့ဒီကိစ္စလေးကျွန်တော်ရေးမိပါတယ်ကျွန်တော်ကတော့အိုမိခင်ပေါ့ဗျာအမိမြန်မာနိုင်ငံတော်ပေါ့ကျွန်တော်တို့ကပြီဆိုရင်မိခင်နဲ့ဖခင်တိုက်ပြီးပုံမိခင်တိုက်ပြီးနော်အဋ္ဌိလေးနဲ့အဋ္ဌိလေးနဲ့ကျွန်တော်တို့ကပြန်စားလေးရှိပါတယ်ချစ်တဲ့မြန်မာပြည်မိခင်တိုက်ပြီးအားလုံးလည်းအဲ့လိုချစ်ကြအဲ့ဒီမှာတကွရဲ့ကြပြကိုတူပပြီးတော့သူ့အရေးကိုခိုးပြီးတော့ကျွန်တော်ရေးခဲ့တဲ့ကြပြလေးဖတ်ပြီးတော့ညီကုန်းကံပတ်အဆုံးသတ်ခွင့်ပြုပါအပိုက်၈ပိုက်ပါပါတယ်16ပိုက်ဖို့ပါဘူးမစိုးရင်ပါနဲ့အကျင်ရထိုရဝဲမပြတ်နိုးချာဇွဲစိတ်ထားသ sorry ကျွန်တော်ငါးအသွားစဖတ်တယ်ဒီနည်းချမ်းတော်တော်ကောင်းသွားတယ်တော့ရှိတယ်ရပါတယ်ဗျအကျင်ရထိုရလိုက်စိတ်ဓာတ်ပွင့်လင်းကြောက်ချင်းကင်းစင်ရင်ကိုဖွင့်ကော့ဥကောင်းမော်လျက်ကြော့ကြော့ရှင်းရှင်းလှပြီးချင်းအဲ့ဒီရဒေသမှာကျွန်တော်တိုင်းပြည်ဟာအကျောက်တရားကြီးကင်းစင်ပြီးတော့ရင်ကိုဖွင့်ကော့ဥကောင်းမော်မိုးကောင်းဝင်ကိုကြည့်တယ်မမဆန်စကားတိုင်းကြော့ကြော့ရှင်းရှင်းလှပြီးချင်းတပတ်အကျင်ရထိုရမှာလွတ်လပ်စွာလျင်ပညာအယောင်ထွန်းပြောင်တောက်ပနေပြီစွာ wisdom age of knowledge knowledge society age of wisdom ပညာတွေနဲ့ထွန်းပြောင်တောက်ပအဲ့ဒီအရက်ကိုကျွန်တော်တိုင်းပြည်ရောက်ကိုရောက်သုံးအကျင်ရထိုရမှာမှော်မှားစိတ်စိတ်ဖိတ်စင်တိမ်ပါကွဲပြားစုပူရံမှုစစ်ခင်းအလင်းမရှိနတ်တိဗျာအေးချမ်းစွာအဲ့ဒီအရက်ဒေသအဲ့ဒီကာလမှာကျွန်တော်မှပြည်တွင်းစင်မရှိခဲ့တော့မရှိတော့အခုကရင်စိတ်ချလိုက်တာဒီလိုင်းထဲမှာအခြားကြံထဲမှာကရင်ကဗိုလ်ချုပ်ကြီးရဲ့လက်မောင်းလေးကိုဒေါ်စုကမမစုကဖဲဒီလိုလေးခုထားပြီးတော့အမလီတိုင်းပြည်ငင်းရဲအတွက်သူတို့လုံးမယ်တဲ့နှစ်ပေါင်းများစွာလက်နဲ့ကင်တိုက်လိုက်တဲ့ကရင်သဘုံလို့မခေါ်ရင်တော့ပါဘူးဗျာလက်နဲ့ကင်တော်လှန်ရေးသမားကြီးများအခုသူတို့ငင်းရဲလို့မကြားဘူးကချင်းမွန်လဲအိုခင်းနေတိုင်းရင်းသားတွေမိသားစုစုတွေပြည်တွင်းစင်မရှိတော့ဘူးဘာစစ်မှမရှိတော့ဘူးရှိမှရှိရင်လင်မယားချင်းချင်းကြားစစ်ပွဲပဲရှိတော့ဒါတော့ကိုယ့်အောင်ကြည့်ရှင်အကျင်ရထိုရဝဲနှုတ်ရည်ကြွယ်သာဆိုစကားတို့မချို့မယွင်းခရင်းသစ္စာမှန်ရန်လှုပ်ဖြားတတ်စင်ဖွားသည်တရားဝစီမိပေစွာမမဆန်စကားနဲ့တွားညီတယ်မောင်နှမနဲ့အမှတ်မထင်တွားတိုက်ဆိုင်တာသစ္စာစကားတွေထွက်မယ်မှုသားတွေမထွက်ဘူးလိန်ညာပြီးတော့နှုတ်ရည်ကြွယ်ပြီးတော့ဟိုရှိဒီဖြားဓာရီအချိုးပေါ်စကားလောင်းထားပြီးဟုတ်လဲမဟုတ်တဲ့မလုံးပေးတဲ့စကားလုံးတွေတခုမှမပြောတော့ဘူးမှန်တဲ့တိုင်းပြောမယ်အဲ့တိုင်းလုပ်တယ်အဲ့စကားတွေပဲပြောကြတော့မယ်အကျင်ရထိုရဝဲမပြတ်နိုးချဇွဲစိတ်ထားသံအာမန်လုံးလဝီရိယတို့ပြည့်ဝပေစွာရှိပေစွာမပြင်းတော့ဘူးအာလုံးလို့ထားကြပြီဇွဲလုံးလဝီရိယတွေအကျင်ရထိုရ၌ဇရိုက်တော့သွန်းဇလိကျန်းတို့ဖုံးလွှမ်းမောက်ကြွဂန္ဓာရရင်သွင်းသွင်းစီးစင်းစမ်းရင်ညှင်းလို့အလင်းရှက်ပြာဉာဏ်ပညာနဲ့ဝိစာထွန်းပရှိလေစွာရှီကောင်းရှိနေဦးမယ်အကျဉ်စိုးသဲကန်နိုင်အပေါ်မှာပညာဝိစာဆိုတဲ့စမ်းရင်လေးစီးစင်းပြီးတော့အလွန်ဝိစာထွန်းပတဲ့အရက်တွေသာ6ခုပြီးသွားတယ်အကျဉ်ရထိုရဝဲဖရွန်ပတ်ကဘာအာလုံးသာရိစေတနာစိတ်ကောင်းရှေ့ရှုမောင်းနှင်အပေါင်းတကာလူများစွာအတွက်ဆောင်ရွက်ကြကုန်စမ်းညာကုန်ဟုကယူတစိုက်နှိုးစော်တိုက်တွန်းဆောင်ကညွန့်လျက်အမွန့်တင်အသခင်မြတ်လေးထီထီပပရှိပြီစွာကောင်းဆောင်ကောင်းကျွန်တော်တို့တိုင်းပြည်ကကောင်းဆောင်ကောင်းနဲ့ကြုံရင်အုံနဲ့ဝုံနဲ့တက်လာပြီးတော့ကောင်းဆောင်ညနဲ့ကြုံရင်ဝေါ်နဲ့ရှော့ကြသွားတဲ့တိုင်းပြည်သမိုင်းပြန်ကြည့်အဲ့ဒီထိုရက်မှာကောင်းဆောင်ကောင်းစိတ်ကောင်းစေနာကောင်းရှိတယ်ပညာကောင်းရှိတယ်ရိုးသားတယ်ဖြောင့်မတ်တယ်အားလုံးကလည်းလေးစားတယ်အသိမှတ်ပြုတယ်အဲ့ဒီကောင်းဆောင်ကောင်းရှိတဲ့အမွန့်တင်အသခင်မြတ်လေးတီတီပပရှိသေးစွာနောက်ဆုံးပိုက်ငါတို့တိုင်းပြည်တို့တိုင်းပြည်သည်ငါတို့နိုင်ငံတို့နိုင်ငံသည်အိုးငါတို့မိခင်တို့မိခင်သည်အကျင်ရထိုရ၌တိုက်မြိတ်ခန္ဓာအာသစ်များနှင့်နိုးကြပါစေကုန်တည်းနိုးကြပါစေကုန်တည်းနိုးကြပါစေကုန်တည်းကျေးဇူးတင်ပါတယ်